မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေပရိသတ်ကြီး။တိုင်းဆောင်လေးများဖက်ကြားမဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့မှဆိုရင်တော့ပရိသတ်ကြီးကစာရေးဆရာနန္ဒကျော်သူရေးသားထားတဲ့ရေးပြောဖြန်းဆိုတဲ့တိုင်းပတုဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါရစေ။ဒီတော့ပရိသတ်ကြီးရဲ့ဇာတ်လမ်းလေးကိုမတင်ဆက်ခင်မှာတော့ထုံစံတိုင်းပါပဲနော်။ကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါဦး။နောက်ထပ်လည်းဇာတ်လမ်းကောင်းတွေကိုစင်သိရှိစေဖို့အတွက်ဗီနာချက်ပြီးခေါင်းလောင်းလေးယူလေးနေပြီးခဲ့ဖို့တောင်းဆိုအပ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဇာတ်လမ်းလေးကိုတင်ဆက်ပါတော့မယ်။ရာဦးပိုင်းကလေးကလောင်ကျွမ်းခဲ့သောမိတော်များသည်ယခုထက်တိုင်မငြိမ်သေးပါညာကအိမ်ကြီးအိမ်ကောင်ငါးလုံးတီတီမိလောင်ကျွမ်းခြင်းခံလိုက်ရတယ်မတော်တဆလောင်ကျွမ်းခြင်းတော့မဟုတ်ပါလူရုံးမှာဒူးဆိုက်ခိုင်းသားများကရှုပ်၍လောင်ကျွမ်းရခြင်းသာလူရုံးမှာဒူးဆိုက်သမားများမှာအခြားမဟုတ်ပါပင်လေသည်များများပင်ဖြစ်လေတယ်ရှည်ဖြန်ခိုင်းရှည်ဖြန်ခိုင်းသည်နမဲကြော်ကြသောပင်လေသည်များခိုင်းတခိုင်းပင်ဖြစ်လေတယ်တောင်ပင်လေ၌အချိန်ကြာမြင့်စွာကျက်စားနေသောဂိုင်းတခိုင်းယူဆိုပါကမမပါရေပြန်ဓာတမဘွေရခြံသီးသည်အလွန်ရက်ဆက်ကြမ်းကြုတ်သောဓာတမတယောက်ဖြစ်သည်ထို့မှတစဉ်အလွန်ရက်ဆက်ကောက်ကျစ်သောဓမြဂိုင်းကြုတ်ကြီးဖြစ်လာပြန်သောအခါလူတော်တော်များများသည်သူ့ကြောင့်ပင်အတော်ဒုက္ခရောက်ခဲ့ကြရသည်ပင်လေထဲတွင်ကောင်းရောင်ကောင်းဝယ်ဖြင့်တွာလာနေသောလေများတမန်များကိုဒုက္ခပေးရုံသာမကပင်လယ်ကန်းဆန်းနေနေသောကြီးရွာကြီးများကိုပါသူဒုက္ခအမျိုးမျိုးပေးတော်တယ်။ညာကတဲတောင်ကြီးရွာကိုဝင်ရောက်ဓမြတိုက်သွားပြီးပစ္စည်းတွေယူသွားပြီးလူကိုလည်းတတ်သွားတယ်။မကြည်နဲ့သောအိမ်များကိုမိရှုသွားတယ်။ဒါပြင်မိန်းကလေးတစ်ယောက်ကိုလည်းခေါ်ဆောင်သွားခြင်းပင်မိများကတငွေငွေလောင်ကျွမ်းနေတော်လေရွာလူကြီးစုဖုံးဤအိမ်ကြီးအတွင်လူများစုဝေးနေကြတယ်ရွာတကြီးစုဖုံးဤမျက်နှာတွင်ကြည်ခွေမှုဝမ်းနည်းမှုခံမြင်းမှုများသည့်အထင်သာပေါ်လွင်လို့နေတော်တယ်သူသည်မိမိခရာသို့စုယုံရောက်ရှိလာတော်လူများကိုတစ်ချက်ကြည့်လိုက်ပြီးတချို့မှာငိုယူနေသည်ကိုတွေ့ရတယ်ထို့တူရွာတကြီးစုဖုံးဤမျက်နှာတွင်လည်းမျက်ရည်များပြည့်ရှံနေသည်ကိုတွေ့ရတယ်ထိုပြယုံများသည်ရေဖြန်ကိုင်းမှရက်ဆက်သွားသောပြယုံများပင်ဖြစ်တယ်။သူသည်အတန်ကြာအားလုံးကြားတော့သောအတန်ဖြစ်။ညာကိစ္စကတော့အားလုံးတည်ပြီးဖြစ်တဲ့အတိုင်းပါပဲ။ထူးထူးထွေထွေပြောနေစရာမလိုတော့ပါဘူး။ကျုပ်အိမ်ကစားတရွာလုံးလူရက်ခံလိုက်ရခြင်းဖြစ်တယ်။ခါတိုင်းခါတိုင်းတွေမှာဒီလောက်အထိအခြေအနေမဆိုးပေမဲ့အခုတစ်ချိန်မှာမိသားစုတွေကပါတက်သွားတယ်ပြင်အိမ်တွေကပါမီးရှို့ပြီးလူပါဖမ်းသွားတယ်ဆိုတော့အတော့ကိုပဲစိုးရနေတယ်။ဒီတော့အခုရောက်ရှိလာတဲ့လူကြီးတွေကဘလို့အကြံများပေးစင်ပါတလဲ။ကျွန်တော်ကတော့ရက်ရွာအခြေကတရားရဲ့တာဝန်နဲ့မတန်ဘူးလို့ထင်မြင်မိတဲ့အတွက်ကြောင့်နှောက်ထွက်ပြီးပါမယ်။အသက်50ကျော်ခန့်ရှိနေပြီဖြစ်သည့်စုဖုံးကဝမ်းနည်းကြည်ကွဲစွာဖြင့်ပြောလိုက်တော့လူငယ်တစ်ယောက်ကထား၍ကောင်းပါလေခင်ဗျလူကြီးလုံနေလို့လဲဘာမှမထူဘူး။နေကြပါအောင်လေလူငယ်တွေကစိတ်မြန်လက်မြန်နဲ့အခုလိုတကြီးကိုမပြောသင့်ပါဘူးတကယ်တော့ကျုပ်တို့ရွာတွေဓမြတိုက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကျုပ်တို့ရွာသားတွေမှာတယောက်မှပြည့်မရှိပါဘူးအဲ့တော့မင်းအနေနဲ့ရွာတကြီးစုဖုံးပေါ်ဘလို့အဖြစ်ရှိရလို့ထင်တယ်လဲကျွန်တော်ထင်တာကတော့ရဲရွာလုံးချုံကြီးဟာရဲရွာအကြီးကဲပေါ်မှာပဲမူတည်တယ်ဒီဓမြတွေရဲ့ရှံကိုနိုင်နေဖို့ဆိုတာရဲရွာအကြီးကဲပေါ်မှာပဲတာဝန်ရှိတဲ့အတွက်သူလှုပ်တဲ့လှုပ်တိုက်တာတွေကိုမလှုပ်ထားလို့ဓမြတွေကဝင်ရောက်ရန်ကားတယ်လို့ထင်တယ်မောင်ရင်လေးပြောတာမဆိုးပါဘူးမောင်ရင်ကဒီကြီးရွာကိုရောက်တာမကြသေးဘူးလို့ထင်ပါတယ်မှန်ပါတယ်ကျွန်တော်ဒီကိုရောက်တာ3လပဲရှိပါသေးတယ်ဒါပေမဲ့ကျွန်တော်တင်ပြချက်တွေမှားနေလို့လားမင်းပြောတာမှားပါဘူးဒါပေမဲ့မင်းနားမလည်တာတွေအများကြီးရှိသေးတယ်ထို့လူငယ်သည်ဘုံချောင်းလူကြီးအဖိုးကိုတစ်ချက်ကြည့်လိုက်ပြီးဟုတ်ကဲ့ကျွန်တော်ပြောမှဆိုမှရှင်လေသိခံပါခင်ဗျာမောင်ရင်ကကြေးရွာပေါ်စေတနာထားပြီးပြောတာကျေးဇူးတင်ပါတယ်ဒါပေမဲ့တကယ်လက်တွေ့မှာဆောင်ရွက်ရမှာတိတ်ခက်ခဲပါတယ်ကျုပ်တို့ခုမေးပါရစေဒီအနီးနားမှာရှိတဲ့ကြေးရွာတွေဓမြအန်ဒီရကကင်းရှင်းအောင်မောင်ရင်ဆောင်ရွက်နိုင်ပါမလားလူငယ်အတန်ချောင်းအောင်ငေးငိုင်ပြီးမှတပြင်းတစ်ချက်ကိုချလိုက်ပြီးကျွန်တော်ကြိုးစားပါမယ်အဲလိုပြောစုကရွာလူကြီးအိမ်ထဲမှထွက်ခွာသွားလိုတော့တယ်တေးတောင်ကြေးရွာသည်အိမ်ကြီးအိမ်ကောင်းများနဲ့အတူအလွန်စီကားသောရွာကြီးတစ်ရွာဖြစ်တယ်မြို့ကလေးတစ်မြို့ကဲ့သို့ပင်စီကားလာတော့တယ်မျိုးတော်ကြီးနဲ့အလန်းကွာဝေးတော်လဲထူကြီးရွာများသည့်စီးပွားရေးအချက်ချကြားလာတယ်။ဒါကြောင့်ချမ်းသာကြွယ်ဝသူအများပြားရှိလေတယ်။တချို့ကလည်းမိမိတို့ဥယျင်ချမ်းမထွက်သောတီးနှံများကိုမြို့ကြီးများသည့်ကိုယ်တိုင်တွားရောက်ရောင်းချကြတယ်။ထူစည်းတယ်များတဲ့တွင်ချယ်ရီဟုသောမိန်းကလေးတစ်ယောက်လည်းအပါအဝင်ဖြစ်တယ်။ချယ်ရီသည်အသက်ငယ်ရွယ်သောမိန်းကလေးတဦးဖြစ်ပြီးအဖိုးနှင့်အဖွားနှင့်တူနေထိုင်ပြီးဥယျင်ချမ်းမထွက်သောတစ်သည်ဝလံများကိုမြို့သူတွားရောက်ရောင်းချလေတယ်။သူမသည်မြို့သူသွားရသောခရီးမှာမြင်းလေးနှင့်သွားရသည့်တိုင်အောင်တဏီကုံသွားရသောခရီးပင်ဖြစ်လေသည်
သူမ၏မြင်လေသည်လမ်းခေတဝက်သို့ရောက်ရှိသည့်အခါရတန်အနားယူလိုက်သည်။ချယ်ရီသည်မြင်းလေးကိုရတန်လိုက်ပြီးသည်နှင့်စားသောက်ဆိုင်တစ်ခုထဲသို့ဝင်သွားလိုက်သည်။သူမသည်အစာပြေစားသောက်ပြီးသည်နှင့်ခေးဆက်ဖို့မြင်းလေးသို့ပြန်လာသောအခါပြဿနာတစ်ခုနှင့်မမျှော်လင့်ပဲကြုံတွေ့ရလျော်သည်။လူသုံးယောက်သည်သူမကုန်ပစ္စည်းများတင်ဆောင်ထားသည့်မြင်းလေးပေါ်တွင်ကက်တီကက်သက်တက်ရောက်ထိုင်နေကြခြင်းပင်ရှင်တို့ကဟုတ်ပါတယ်ညီမလေးအခုတို့ကမြို့ကိုမြင်းလေးကြောင့်စီးလိုက်တာပါကျမမြင်းလေးကကုန်တွေနဲ့ပြည့်ကျက်နေတာပဲရှင်ဘယ်လိုလုပ်ပြီးတော့ရှင်တို့စီးလို့ရမှာလဲတခြားလဲကြောင့်နေလိုက်ပါမဖြစ်ဘူးညီမလေးရင်ကျုပ်တို့ကညီမလေးရဲ့မြင်းလေးနဲ့ပဲလိုက်ချင်တာပါမဟုတ်ဘူးလားကွာထို့လူအဲ့လိုပြောရင်သူ့အပေါင်းအသင်းတစ်ယောက်ကိုလှည့်၍မိလိုက်တယ်ကျမရဲ့မြင်းလေးကမကောင်းမှုအကူတွေဒါကြောင့်ပြောနေရတာပါ။ရပါတယ်မြင်းလေးကျိုးသွားရင်လေအကူတို့ကပစ္စည်းတွေကညီမကိုပါထမ်းခေါ်သွားမှာပါ။သူမသည်မိသူကိုအကူညီတောင်းရပါမည်နည်းဟုစားတောက်ဆိုင်များကိုလှည့်ချမိပါတော့လေမိသူတဦးတယောက်မြမိမိတို့ကိုစိတ်ဝင်စားခြင်းမရှိသည်ကိုတွေ့လိုက်ရတယ်။သူမစိတ်ပြတ်နေစဉ်စားတောက်ဆိုင်တစ်ဆိုင်၏ဘေးမှာထင်းပေါင်ရင်ရက်တန်လိုက်ပြီးသူ့ဤပစိန်ကိုကင်ကမြင်းလဲအနီးသို့ရှောက်လာသည့်လူငယ်တယောက်ကိုတွေ့လိုက်ရသည်။ Cherry မှာရုတ်တရက်ဝမ်းသာမိသွားတော့လေ။တိတိချာချာကြည့်လိုက်တော့ကစိတ်ဖြစ်သွားတယ်။လူငယ်မှာအသက်ငယ်ရွယ်သူဖြစ်သည့်အပြင်ခွန်အားပလန်ကလည်းမရှိတဲ့အတွက်ပိန်ပိန်တိတိလေးဖြစ်လို့နေတယ်။သို့တော့လူငယ်ပိန်တိတိသည်မြင်းလဲပေါ်တွင်မခန့်လေးစားလုပ်နေသောလူသုံးယောက်ကိုစိတ်စိတ်ကကကြည့်လိုက်ပြီးခင်ဗျားတို့ကလွန်တာပေါ့ဗျာ။မြင်းလဲပေါ်မှာအသေးနံတွေအပြည့်သိပ်တင်ထားတာ။ခင်ဗျားတို့ကဘလို့လောက်ပြီးရောစီးသွားမှာလဲ။နေပေါင်း၊ तू နဲ့မရပါတော့လို့လေ။ဘာမှတော့မတော်ပါဘူး။ဒါပေမဲ့ခင်ဗျားတို့ကအနိုင်ကျင့်နေရတော့ဘယ်ကောင်းမှမလဲဗျာ။မင်းရမြမလောက်လေးမလောက်စားနဲ့။ तू ဒီစကားကိုတစ်ပိုင်းတစ်စားနဲ့ရက်တန်းလိုက်တယ်။ तू စကားကိုစက်မပြောနိုင်ခြင်းမှာတွန်းလိုက်တော့သူ့ဤလက်သည်ထင်းပေါက်သမားလေးအဖို့လုံးဝရိမ့်ရိုင်မသွားပဲအုတ်နေရတခုကိုတွန်းလိုက်မိသည်အလား။ तू မဟုတ်သစ်ပင်တစ်ပင်ကိုတွန်းလိုက်မိသည်အလားဖြစ်သွားတယ်။အော်မင်းကအတွင်းအားကောက်တဲ့တိုင်းသမားတစ်ယောက်နဲ့တူတယ်။ဒါဆိုလေပညာရှင်နည်းနည်းလောက်ဖလှယ်ကြည့်အောင်။တယောက်ချင်းတော့မတိုက်ချင်ဘူး။သုံးယောက်စလုံးကိုတပြိုင်တည်းတိုက်ချင်တယ်။နေစမ်းမအောင်ငါကြီးကမင်းကတိုင်းသမားတစ်ယောက်လားထင်းပေါက်သမားလား။ကြောက်ပါပဲဖြစ်ဖြစ်ခင်ဗျားတို့နဲ့မဆိုင်ပါဘူး။ခင်ဗျားတို့ကပညာရှင်ဖလှယ်ချင်နေဆိုရင်စမ်းကြည့်ပေါ့။သူထုတ်ခဲ့သူပြောနေစဉ်လူသုံးယောက်အနက်မှတယောက်ကသူ့ဤညာချီတော့ဖြစ်အရှိန်ပြင်းစွာပတ်၍ကန်ထဲလိုက်တယ်။ထင်းပေါက်သမားလေးလည်းအရှိန်ပြင်းစွာဖြစ်ဝင်ရောက်လာတော့ခြေတော်ကိုရုတ်တရက်ဖမ်းကင်လိုက်ပြီးနောက်လေထဲတွင်တစ်ချက်ဝေရန်လိုက်ရာအတန်နဲ့တူသုံးယောက်စလုံးမြေကြီးပေါ်သို့လဲကျသွားကြလိမ့်တော့တယ်။ယခုကစိုင်ထဲတွင်စားတော့သူချူမှာထူမြင်ခွင်းကြောင့်အနာသူစူးယုံရောက်ရှိလာကအံ့ဩငေးမောကြည့်ရှုနေကြလိမ့်တော့တယ်။အချို့သောစည်းရောင်စည်းဝင်နဲ့ခီးတော်လာသူများသည်ထင်းပေါက်သမားလေးကိုတည်နေကြတယ်။ထိုလူငယ်၏အမိမှာကျန်းဖုံဖြစ်ပြီးစားတောက်ဆိုင်တွင်ထင်းခွဲရေခဲအလုပ်ကိုလုပ်ကိုင်နေသူဖြစ်တယ်။ကျန်းဖုံအားသူ၏ဆိုင်ရှင်ကစားအခြားသည့်သူများကလည်းအလုံးဝအထင်မကြီးကြပါ။ယခုထိုလူငယ်ကလေးကသူ့ထံခန္ဓာကိုယ်ကြီးမာသည့်ဖြင့်တိုင်းလောက၌နာမည်ရနေသောလူသုံးယောက်ကိုတပြိုင်တည်းလဲကျတော်အောင်ပြုလုပ်နိုင်တဲ့အတွက်အံ့ဩနေကြတော့တယ်။လူငယ်၃ယောက်သည်ကျန်းဖုံကိုရံမမှုတော့ပဲမယုံကြည်နိုင်တယ်လို့မျက်လုံးပြူရီကြည့်နေတယ်။ကျန်းဖုံကချယ်ရီကိုလမ်းကြည့်ကောင်းမင်းကသွားဆရာရှေ့သွားတော့လေ။ချယ်ရီသည်ယခုမှတတိဝန်လာတကယ်သူကျန်းဖုံကိုကျေးဇူးတင်တော့အကြည့်ဖြစ်တစ်ချက်ကြည့်ကောင်းမင်းလေးကိုမောင်းထွက်သွားလိတော့တယ်။အတန်းလိုက်စိုက်ပြူထားတော့မုံငင်းပင်များသည်အလွန်ပင်အားရဖွေရကောင်းလာပေတယ်။အဖို့တူကထူမုံငင်းပင်များအားရှီပန်းခရဖြစ်ရှီလောင်ပေးနေတယ်။သူစဉ်မိန်းကလေးတယောက်ကစားတောက်ဆရာများကိုယူဆောင်လာကအဖွားကိုအနေတွင်ချထားလိုက်တယ်။အဖွားအကုတ်ခေါ်ရင်ဆွဆုံကတော့တစ်ချက်မင်းမိလိုက်တယ်။စမ်းချောင်းဘက်ကိုများတော်သလားမသိဘူး။စမ်းချောင်းနှဘေးရှိကြောက်တုံးတုံးပေါ်၌လူတယောက်ထိုင်နေတယ်။သူ၏အနေတွင်ရေထန်းသည့်ပုံးကြီးနှလုံးကိုလည်းချထားတယ်။သူသည်စိုက်ခင်းစီသို့ရေများထမ်းပေးရသည့်တာဝန်ရှိနေတော်လဲယခုသူသည်လုံးဝမထမ်းသေးပဲတစ်စုံတစ်ရာကိုတွေးတော်ငေးမောနေမိခြင်းပင်။ကျန်းဖုံးသည်တသွင်သွင်စည်းစည်းနေသောရေကူကြီးကငေးမောနေတယ်။အမှန်တော့သူ့ဤဘဝကသူပြန်လဲဆန်းစစ်နေခြင်းသာ။ကျန်းဖုံးမှာမိဘမရှိတော့ပြီ။ငယ်စဉ်ကလေးကမိဘနှစ်ပါးဆုံးပါသွားတဲ့အတွက်ဘာကြီးဖြစ်သူ၏လက်ပေါ်တွင်ကြီးပြင်းခဲ့ရပြီးသူ့ဤဘာကြီးမှာနာမည်ကျော်ကြားသည့်တိုင်းသမားတဦးဖြစ်တော်လဲအသက်ကလေးရလာသည်နှင့်စီးဝါဖိုက်ကိုလိုက်စား၍တမားတော်တယောက်ဖြစ်ထင်ရှားခဲ့တယ်။ကျန်းဖုံးသည်ဘာကြီးထံမှတိုင်းပညာကိုအမွေရလိုက်သည်ဟုဆိုတော်လဲဆုံးကန်းတိုင်အောင်သင်ကြားခွင့်မရလိုက်ပါ။
ဘာကြီးဖြစ်သူသည်ကျန်းဖုံအသက်16နှစ်19နှစ်အရွယ်မှပင်ဆုံးသွားတဲ့အတွက်အားကိုးရမယ့်လီတော်တယ်။သို့တော်လည်းကျန်းဖုံသည်ဆင်းရဲပင်ပန်းမှုတန်ကိုကြံ့ကြံ့ခံ၍ထမင်းတစ်လုံးစားရန်အတွက်အလောက်ရှာဖွေခဲ့တယ်။ထို့ကဈေးဆိုင်တစ်ဆိုင်တွင်ထင်းခွေရေကန်အလောက်ကိုရခဲ့ပြီးနှစ်လခန့်အကြာတွင်အထက်ကဆူခဲ့သည့်အတိုင်းချယ်ရီနှင့်စတင်တွေ့ဆုံတည်ကျွမ်းခဲ့ရလီတော်တယ်။ရှင်တို့တည်ကျွမ်းခင်မင်ရမှာချယ်ရီကကျန်းဖုံအားမိမိအကူတယောက်တစ်ဖွဲလေးစားခင်မင်စွာဖြင့်အဖိုးနှင့်အဖွားဤခွင့်ပြုချက်အရတဲတောင်ရွာသို့ခေါ်ဆောင်လာခဲ့ခြင်းပင်ချယ်ရီ၏အဖိုးနှင့်အဖွားကလည်းကျန်းဖုံအားသူတို့၏မိတူပမာချစ်ခင်လာသည်ကိုသိလာရသောအခါကျန်းဖုံသည်ရွာကင်းထဲမှလုပ်ငန်းများကိုကူညီလုပ်ကိုင်ပေးနေခြင်းဖြစ်တယ်။ဒါကြောင့်သူသည်ဓမြများကိုစုံမနိုင်ရန်နီးလန့်ရှာဖွေစဉ်းစားနေခြင်းဖြစ်ရာပြေးလွှားလာသည့်ခြေတံကိုကြားရ၍လှည့်ကြည့်လိုက်ရာချယ်ရီဖြစ်နေသည်ကိုတွေ့လိုက်ရသည်။အကူအဒီမှာလာထိုင်နေရကိုနေရအမောတခေါနဲ့ဘာလို့ပြေးလာရတာလဲ။ဟိုမှာစားစရာတွေရောက်နေပြီကိုရဲ့။စားတာပေါ့။ဒါနဲ့ကိုဘာဖြစ်လို့လဲနေမကောင်းဘူးလား။ကောင်းပါလေညာကိစ္စစဉ်းစားနေရပါ။အော်အကူကညာဓမြတိုက်တဲ့ကိစ္စကိုစဉ်းစားနေရကိုဒါကကျမတို့ရောမှာမကြကနာဖြစ်လိဖြစ်တာရှိတဲ့ကိစ္စပါ။ဒါပေမဲ့ညာအဖြစ်ကတော့တော်တော်ရှိုးပါလေ။သူထင်းတို့မိသားစုကတိတ်တနာဖို့ကောင်းတာ။သူတို့မိသားစုကိုဘာကြောင့်တတ်သွားတာလဲ။သူထင်းတို့မိသားစုကဒီရွာမှာအတော်ချမ်းသာတဲ့လူတွေပေါ့။ဟိုရင်တုန်းကတော့ဓမြတွေတောင်းတဲ့ငွေကိုလွယ်လွယ်ကူကူပဲဝိုင်းပြီးတော့ပေးချပါလေ။ဒါပေမဲ့သူထင်းတို့ကတိုင်းသမား၄-၅ယောက်ကိုငှားထားပြီးဓမြတွေကိုအန်တူတော့အခုလိုဖြစ်သွားရတာပေါ့။ရေးဖြန်ကိုင်းကိုဒီနေမှာဖိမ့်ဖိမ့်တော့ကြောက်နေရတာကိုရဲ့။ဒါဆိုရင်ရေးဖြန်ကိုင်းကိုဘလို့လူမျိုးကမှမနိုင်နေနိုင်တော့ဘူးလား။ကဲပါကိုရေဒီဓမြတွေအကြောင်းကိုခေါင်းထဲမှာမထားပါနဲ့တကယ်တော့လေကျမတို့လူတိတ်ပြီးဆင်းရဲတဲ့လူတွေကိုဒုက္ခမပေးပါဘူးသူတို့ကနေမလို့ပြောလိုက်တာလေချယ်ရီဒီရွာကိုဓမြတိုင်းလူသက်နေတဲ့ကိစ္စကိုနင်တို့နဲ့မဆိုင်ဘူးလို့ပြောချင်တာလားအဲ့လိုသာပြောချစတန်းဆိုရင်ငါအနေသာကြီးပဲပေါ့နင်တို့ကိုချင်းမစားလို့ပြောတာအခုဆိုရင်ဖန်စီခံသွားရတဲ့မျက်မမြင်ကလေးမှဆိုတာဘလောက်တနာစရာကောင်းလဲကျန်းဖုံသည်ချယ်ရီအားဒေါသဖြစ်တဲ့ကဲ့သို့ပြောလိုက်မိတော့ကသူမမှကျန်းဖုံအားကြည့်၍ထိတ်လန့်တလုံးသွားရတော့တယ်ချယ်ရီငါပြောတဲ့စကားကြောင့်နင်စိတ်ထိခိုက်သွားသလားငါစိတ်ထဲမှာလူလူချင်းမတရားတက်ဖြက်လူရဲ့နှင်းစဲတာတွေကိုလုံးဝကြည့်လို့မရဘူးဒါကိုတော့နင်သိပါပဲကျမစိတ်မထိခိုက်ပါဘူးအခုပြောတာမှန်ပါတယ်ထားပါမယ်ပြောပါအောင်ဘာဖြစ်တယ်လဲအခုအတွက်အနေရများမှဆိုလို့ပြောတာပါဘာပဲဖြစ်ဖြစ်လေအဖိုးနဲ့တော့အခုတိုင်ပင်ကြည့်ပါအောင်ကျန်းဖုံးသည်ဘာမှဆက်မမေ့တော့ပဲရေပုံးနှစ်ပုံးကိုဆွဲပြီးစမ်းကြောင်းတဲ့သူဆင်းသွားလီတော့တယ်နေလုံးကြီးသည်ကောင်းမော်တတဲ့နိုင်ရောက်ရှိနေပြီဥယျာဉ်ကျန်းတဲ့နိုင်ချွေတလုံးလုံးနဲ့အလုံးလုံးနေကြတော့ချယ်ရီတို့အမေဖိုးနဲ့ကျန်းဖုံးမှာယာယီဆောက်လုပ်ထားသောတဲအတွင်သို့ဝင်ရောက်အနားယူလိုက်ကြတယ်။ထိုစင်မှာပင်လူစိမ့်လေးယောက်သည်ဥယျာဉ်တွင်သို့ခက်ကြမ်းကြမ်းဝင်ရောက်လာသည်ကိုတွေ့လိုက်ရတယ်။ထိုလူလေးယောက်ကိုတွေ့လိုက်ရသည်နှင့်အဖိုးကိုကြားစဲရင်းမျက်နှာခွက်ကနေပြတ်သွားတယ်။ကျန်းဖုံးကလည်းလမ်းရွေခဲခန့်နေတယ်။ထိုစင်ချယ်ရီကတဲပြင်ဘက်သို့ထွက်၍ထိုလူလေးယောက်ရှေ့တွင်ရပ်တန့်လိုက်တယ်။အော်ဆရာထိန်တို့ပါလားဘာကိစ္စရှိပါသလဲရဲရွာလူကြီးအိမ်မှာတိုင်းသမားနှစ်ယောက်နဲ့ဆရာထိန်ဆိုသူမှာတထေးကြီးကျုံဤညာလက်ယုံတူဖြစ်တယ်ထို့သူဤအမိပြေဆုံးမှာဟူးထိန်ဖြစ်လေတယ်ဟူးထိန်သည်ချယ်ရီအားတိတ်ကယူးမပြူပဲကျန်းဖုံးကိုခတ်ဆင်းဆင်းကြည့်ပြီးကြားစင်ဒီကောက်ကိုခင်ဗျာနည်းနည်းပပပြောမပြထားဘူးလားကျုပ်အခြေအနေကိုပြောပြထားပါလေဒါပေမဲ့သူပြောနေတာကလည်းကျုပ်တို့ရဲ့ကြီးရွာလူတို့အတွက်စေတနာထားပြီးပြောနေတာပဲမဟုတ်လားကဲဒါဆိုကောင်းပြီကြုံပြီးပြရစီရေးဖြန်ခိုင်းကိုမောင်ရအန်တူရဲတယ်ပေါ့ဟုတ်လားကျွန်တော်ကိုကျွန်တော်လူစွမ်းကောင်းလို့မပြောပါဘူးဒါပေမဲ့တရားဥပဒေဆိုတာရှိတယ်မဟုတ်လားမတရားတဲ့လူတွေကိုတရားတဲ့လူတွေကဝိုင်းပြီးတော့စုံမပြင်းဒုစရိုက်ဆိုတာပြက်ကွက်သွားရမှာပေါ့နေပါမောင်ရင်ကိုကြည့်ရတာရေးဖြန်ခိုင်းကြီးတစ်ခုလုံးကတော့ဖြူပြစ်မဲ့ပုံစံမျိုးပဲငါမေးပြရစီရေးဖြန်ခိုင်းထဲမှာဘယ်လိုလူမျိုးတွေရှိနေတယ်ဘယ်လိုထိတ်တန်းတိုင်းသမားတွေပါဝင်နေတယ်ဆိုတာကိုကမင်းသိရလားဘယ်ရင်အာနာတာတစ်ဖွဲ့တစ်ဖွဲ့လောက်နေတော့သူတို့ကိုတော့မဆန်ပါနဲ့တယောက်မှမကျအောင်ရှင်းပြလိုက်လိမ့်မယ်။ဒါကြောင့်သူတို့ကိုစိတ်ဆိုးအောင်ငါတို့ရာသွားတယ်မလုပ်ရဲကြဘူး။မင်းညကဘာဖြစ်သွားလဲဆိုတာကိုကြည့်ရုံနဲ့မင်းသိနိုင်ပါလေ။ကျန်းဖုံစဉ်းစားမိသည်မှာမိမိကကလန်ကဆန်လုပ်နေပါလေ။အဖိုးကိုကြားစိန်တို့မိသားစုဒုက္ခရောက်မှလေးစိုးရိမ်နေရသေးတယ်။အဲ့တော့ကြောက်ပြောချင်တာကမင်းအနေနဲ့လူစွမ်းကောင်လုပ်ချင်ရေဖြန်ခိုင်းကိုတခြားနေရာနဲ့သွားပြီးစိန်ခေါ်ချင်ခေါ်ပါ။ဒီရွာမှာတော့မင်းဆက်မနေပါနဲ့။မင်းကြောင့်ရေဖြန်ခိုင်းကစိတ်ဆိုးမှကိုတော့တို့ရမခံနိုင်ဘူး။ဘယ်နဲ့လဲ။ခင်ဗျားပြောချင်တာဒါကောမေးလား။ကျွန်တော်တခြားတော့ဘာမှမပြောချင်ဘူးဒါပေမဲ့ကျောက်ဝါကျောက်ဒီမနေရာနဲ့ခင်ဗျားတို့နဲ့မဆိုင်ဘူးလို့ထင်နေအမမင်းကဘာမှနားမလည်တဲ့ကလေးတယောက်မို့ကြားစင်ရင်မျက်နှာထောက်ပြီးကောင်းကောင်းမုံပြောနေရကိုစော်ကားတယ်ဟုတ်လားဟူးထိန်ဒီပြောပြောဆိုဆိုဓာတ်ကိုဆွဲထုတ်လိုက်တော့
ကျောင်းဆင်သည်ကြပြကြရပြေးလာ၍ဟူးထင်ရဲ့ရှေ့တွင်ရက်ကတောင်းပန်လိုက်တယ်။ထို့စဉ်ချယ်ရီကလည်းဆရာကြီးရဲ့ကျမတောင်းပန်ပါတယ်အကူကစကားပြောမတက်လို့ပါ။သူမသည်အဲလိုပြောပြီးတဲ့နေ့ကျန်းဖောင်း၏လက်မကူဆွေးကတခြားသူခေါ်ဆောင်သွားလေတော့တယ်။ကျန်းဖောင်းသည်ဒေါသစိတ်ကိုမြူသိမ့်ထားခဲ့ရတယ်။ဖြစ်ချင်ရဖြစ်သူသည်ထိုလူများကိုရင်ဆိုင်ခြင်းနဲ့မိမိကြောင့်ချယ်ရီတို့မြေဖို့ရန်ရှာခံရမည်ကိုလည်းစိုးရိမ်မိတယ်။သူတို့နဲ့ရံမဖြစ်ပါနဲ့ကိုရဲ့သူတို့ကလူမိုက်တွေလူမိုက်တွေဟုတ်လားဟုတ်တယ်လူမိုက်တွေဒါပေမဲ့အဲ့ဒီလူမိုက်တွေကကိုရဲ့ရဲ့ရည်ရွယ်ရေးကြတော့ဓမြတွေကိုမနှိမ်နှင်းရဘူးဟုတ်လား။အော်အကိုရဲ့သူတို့ပြောတယ်မဟုတ်လားအာနာသားတစ်ဖွဲ့တစ်ဖွဲ့လုံးတော့ရှုံးပြရတယ်ဆိုတော့အဲ့ဒီစကားကိုဆက်မပြောနဲ့တော့ချယ်ရီဟူးထိန်ကဘာကောင်လဲဆိုတော့ငါကဲခတ်လို့ရတယ်ဟုတ်လားကိုမခက်ပါဘူးငါဒီဝါထပ်သွားပါမယ်လို့မို့ဆိုမင်းတို့မှအနေရများလိမ့်မယ်ဟိအင်အခုဘယ်မှမသွားရဘူးအခုကြောင့်ဒီဝါဘာမှဖြစ်စီရဘူးလို့ဦးထိန်ကိုကျွန်မသွားပြောထားပါမယ်မလိုပါဘူးညီမရေငါကိစ္စငါရင်ဆိုင်ရဲပါတယ်ဒီနေ့ငါစင်နာကိုအားလုံးသိလာမှာပါချယ်ရီ၏မျက်လုံးအိမ်ထဲနာမျက်ရည်များပြည့်ရှင်လာတယ်အကူကသွားတော့မှာပေါ့ဟုတ်လားငါမှလုံးစရာရှိတယ်ချယ်ရီသူမှတလျှောက်ရှုံဖြစ်ငိုကြွေးနေတယ်ကြံဖုံစိတ်မကောင်းဖြစ်သွားတယ်သို့တော့မိမိဆက်လက်နေထိုင်ပြီးမဖြစ်တော့ပါမိမိဘာလို့တင့်တီဆိုသည်ကိုလဲကြံဖုံဆုံးဖြတ်ချက်ချလိုက်တော့တယ်မငူပါနဲ့ချယ်ရီငါအနေနဲ့နင်တို့မိသားစုအလုံးကိုမမေ့ပါဘူးအခုငါထွက်သွားတာနင်တို့မိသားစုဒုက္ခရောက်မှာစိုးလို့ဆိုတာနင်သဘောပေါက်ပါကျမတို့ဘာမှဒုက္ခမရောက်ပါဘူးအခုရေဟူးထိန်တို့ရံမမှုနိုင်အောင်ကျမတောင်းပန်ပေးပါမယ်ငါပြောတာနားမလည်သေးပါလားဟူးထိန်ကလူကောင်းမဟုတ်ဘူးတောင်းပန်စရာလည်းမလိုဘူးကဲငါသွားမယ်အဖိုးတို့ကလည်းနှုတ်ဆက်သွားတယ်လို့ပြောပြလိုက်ပါကျန်းဖုံအဲလိုပြောပြီးခြာကနဲ့လက်ထွက်သွားတော့တယ်။ချယ်ရီသည်ရီဝီနေသောမျက်လုံးအစုံဖြင့်ကျန်းဖုံအားမျက်စိတစ်စုံလှမ်းကြည့်နေမိတော့တယ်။မြင်းတကောင်သည်မြို့ကလေးတစ်မြို့စီသို့အပြေးလွှားရောက်ရှိလာတယ်။မြင်းပေါ်တွင်အဖြူရောင်ဝတ်ဆံကူတည်ဆက်စွာဝတ်ဆံထားသည့်အသက်20ခန့်ရှိလူငယ်တူစီနေလိုက်ပါလာတယ်။ထိုလူငယ်သည်အိမ်အိမ်သို့ဝင်ရောက်လိုက်တယ်။ထိုအိမ်သည်တမားတော်တူဤအိမ်ပင်ဖြစ်တယ်။လူငယ်သည်မြင်းပေါ်မှပေါပွားစွာခုန်ဆင်း၍တမားတော်၏အိမ်ထဲသို့ဝင်ရောက်သွားသည်ထို့အခါအိမ်ထဲမှထိုလူငယ်နှင့်တတူရွယ်တူရှိသောလူငယ်တဦးကဝမ်းသာအားရဖြင့်ဟေးလီထင်မင်းနဲ့ငါနဲ့မတွေ့ရတာအတော်ကြာပြီနော်အေးကွာငါမင်းကိုတွေ့ချင်ပါတယ်မအားလည်းလို့သာမလားဖြစ်တာပါအခုလာတာကောအလေတက်တက်ဖေးလားအလေတက်တက်တော့မဟုတ်ဘူးကွာငါမင်းကိုတိုင်ပင်စရာတစ်ခုရှိလို့ဟုတ်လားဒါဖြစ်ရင်အေးစီစီစကားပြောချင်ရအောင်နော်ငါစားတော့စရာကိုစီမံလိုက်အောင်မယ်အိမ်ရှင်လူငယ်မှာတမားတော်ကြီးဤသားဖြစ်တယ်။သူ၏အမိမှာစုကြောင်းဖြစ်တယ်။စုကြောင်းနဲ့လီထင်းတို့မှာအလွန်ချစ်ခင်ယဉ်နေသောတငယ်ချင်းများဖြစ်တယ်။ဟိတ်ကောင်မင်းဘာများတိုင်ပင်စရာရှိလို့လဲပြောစမ်းပါဦး။ငါမှအရေးကြီးတဲ့ကိစ္စတစ်ခုရှိနေတယ်ကွာ။ဟုတ်ပါပြီ။ဘာလဲဆိုတာပြောမှာပေါ့။ငါမင်းရဲ့ဖေစီမှာလူမမာတယောက်ကုကျင်လို့။ဟင်မင်းရလေလူမမာကုတာပဲငါ့ကိုပြောနေရမှာလားကွာ။ငါဖေစီကိုခေါ်လာခဲ့ရင်ပြီးတာပဲ။ဘယ်မှာလဲမင်းရဲ့လူမမာလူမမာကရိုးရိုးလူမမာမဟုတ်ဘူးကွာ။ဒါဖြင့်မင်းရဲ့လူမမာကဆန်းဆန်းကြီးဖြစ်နေတယ်ပေါ့ဟုတ်လား။အေးဟုတ်တယ်။ငါကုကျင်တဲ့လူမမာကမျက်လုံးကန့်နေတဲ့မိန်းကလေးကွာ။စုချောင်းသည်အမှန်ပင်အံ့ဩသွားရလေတော့တယ်။သူတို့နှစ်ယောက်သည်တယောက်၏အကြောင်းကိုတယောက်သိထားပြီးသား။ငယ်စဉ်ကပင်အတူတကွပညာသင်ကြားခဲ့ရသည့်တငယ်ချင်းဖြစ်၍တယောက်နဲ့တယောက်ပြောမနာဆိုမနာရှိခဲ့တယ်။လီထင်း၏အကြောင်းကိုသိထားရသည်မှာလီထင်းသည်မိသည့်မိန်းမမျိုးနှင့်ပတ်သက်ခြင်းမရှိခဲ့ပါ။ယခုသူကိုယ်တိုင်ကမျက်ပြင်မိန်းကလေးတူကိုစေကုသပေးခြင်းတည်းဟုဆိုလာတော့ကစူချောင်းအံ့ဩနေရခြင်းပင်လီထင်းသည်အလွန်ချမ်းသာသောတတိသားတစ်ယောက်ဖြစ်သည်မှာမှန်တော်လေသူသည်ထိုချမ်းသာကြွယ်ဝမှု၌ကျေနပ်နှစ်သိမ့်နေသူတူမဟုတ်ပါသူ၏ဖခင်မှာမိသူမိဝါဖြစ်ပြီးမိသည့်လုပ်ငန်းမျိုးလောက်ကင်စားတော့၍ချမ်းသာနေသည်ကိုလီထင်းကစူချောင်းကိုအတီလင်းဖွင့်ဟပြောပြခဲ့တယ်ထို့သူပြောဆိုခဲ့သည့်အတွက်စူချောင်းကလီထင်းကိုမမုံပါစူချောင်းကစဉ်းစား၍မျက်စိနဲ့ပတ်သက်လို့ကတော့အဖေကကူးတာနိုင်မယ်မထင်ဘူး။ဒါပေမဲ့မင်းစိတ်မပြတ်ပါနဲ့။မျက်စိကူးတဲ့တမားတော်ကြီးကိုငါသိပါတယ်။ဒါနဲ့မင်းကလေးရဲ့အကြောင်းကိုငါ့ကိုပြောပြစမ်းပါဦး။မင်းကလေးကတိတ်လာတာပဲကွ။မျက်စွာဖျားအရင်ကမင်းဒီစကားမျိုးတစ်ခါမှမပြောဘူးပါဘူး။ဟုတ်တယ်ကွ။သူ့ကိုငါတွေးတာစိတ်ထဲမှာဘလို့ဖြစ်သွားမှမသိဘူး။တနာလေးအရန်တနာသွားတယ်။အဲ့ဒါကစတာပေါ့။မင်းပြောတာငါနားမလည်ဘူး။ဆက်ပြောပါ။နောက်တော့မင်းနားလည်ပါလိမ့်မယ်။အဖြစ်ကတော့စိတ်မကောင်းစရာပဲကွ။ငါအင်ကိုခဏပြန်သွားတဲ့ခါမှာငါပြည်ရဲ့တပည့်တွေလက်ချက်ပဲဖြစ်မှာအဲ့ဒီမိန်းကလေးကိုဖမ်းဆီးလာတာတွေ့ရတယ်ပထမတော့ငါလူကောင်းမဲထင်နေတာနောက်မှမျက်မမြင်ဒုက္ခိတမလေးဖြစ်နေရတွေ့ရပြီးငါစိတ်ထဲမှာတော်တော်လေးမကောင်းဖြစ်သွားတယ်
နောက်ပြီးကောင်မလေးကိုရဲရဲဆက်ဆက်ဖိတ်လောင်ထလာတွေ့ရတော့ငါးစိတ်တည်းပို့ပြီးတော့မကောင်းတော့ဘူးဒါနဲ့ပဲငါသူတို့အလက်မှာကောင်မလေးကိုခိုးထုတ်လာခဲ့တယ်ဟင်မင်းရဲ့ကိစ္စမလွယ်ဘူးနဲ့တူတယ်ဘာဖြစ်လို့လဲငါပြောမယ်ဒီကိစ္စမင်းမိဘတွေရဲ့ကိစ္စဒီကလေးမှဘယ်ရလဲဘာကိစ္စနဲ့ဖမ်းလာလဲဆိုတာကိုကောင်မင်းသိရဲ့လားဟေ့အေးငါဒါတွေမသိဘူးအခုလို့ကောင်မလေးပြောက်သွားတော့အတော်ဒေါသဖြစ်နေမှာပဲမင်းခေါ်ထုတ်သွားမှသူတို့သိဘယ်နဲ့လုံးမလဲသိမယ်တော့မထင်ပါဘူးတိလေငါဘသူကမှကြွေးမဆိုင်ဘူးအဲ့ဒီမိန်းကလေးနဲ့ပတ်သက်လိုက်ငါတက်နဲ့လဲရင်လဲရပါစေငါအလုံးကိုရင်ဆိုင်ရည်တယ်ဒါနဲ့အဲ့ဒီမိန်းကလေးကိုမင်းဘယ်မှာထားခဲ့တလဲငါမိတ်ဆွေရဲ့အိမ်တိုင်မှာထားခဲ့တယ်သူကငါကိုကြည့်ပြန်တွေ့သွားရင်မလွယ်ဘူးကွာဒါဆောင်ဝတ်ထားရတာမင်းအဖြေကတိတ်မလွယ်ဘူးတကယ်ချင်းမင်းတို့ဘက်ကလူတွေလိုက်ရှာနေတယ်လို့ကောင်မလေးဘက်ကလူတွေနဲ့လည်းတွေ့ရင်မင်းကိုတက်ပြစ်နိုင်တယ်စင်စစသာလောက်ပါကွာသူ့ကြောင့်ရောမင်းမေးကြည့်ပြီပြီလားငါဘာမှမမေးရသေးဘူးဟာခက်တာပဲသူ့ချောင်းကိုမေးပြီးသူ့ရဲ့အုတ်ထင်းသူတန်းပြန်မှုပြီးမှမင်းလှုပ်ချင်တဲ့လက်ကိုလုံးဝမကောင်းဘူးလား။မင်းပြောတော့လည်းမစိုးပါဘူး။အဲ့ဒီကိစ္စတိုင်မရအောင်ပဲမင်းငါနဲ့လိုက်ခဲ့ကွာ။အေးကောင်းတယ်။သူ့ချောင်းနဲ့လေထင်းသည်မင်းကိုစီဖြစ်ခရီးထွက်ခဲ့ရာနေဝက်တာတာများရောက်သွားပြီးဒီခါရွာလေးတူရသူရောက်ရှိလာတယ်။ထိုရွာရှိအိမ်တအိမ်တို့ရောက်ရှိလာတော့ကကျဲဝန်းသောအိမ်ကြီးမှာတိတ်ဆိတ်လိုနေတယ်။အသက်အရွယ်အတော်ကလေးကြီးသောအိမ်ရှင်လူကြီးကိုတွေ့ရတယ်။ထိုလူကြီးမှာလီထင်းဤမိတ်ဆွေဖြစ်ကြောင်းလီထင်းကမိတ်ဆက်ပေးတယ်။အခန်းထဲ၌ဒိန်သက်စွာထိုင်နေသောမိန်းကလေးတစ်ဦးကိုတွေ့လိုက်ရတော့ကစုချောင်းသည်အံ့ဩစွာဖြင့်ငေးမောကြည့်ရှုနေမိတယ်။သူသည်လီထင်းကိုအပြစ်တစ်စုံတရားမပြောလိုတော့ပါလက်ရများသောပပုစီယာတယောက်ထုလုပ်ထားသောကျောက်စိတ်ရုပ်ကလေးတယောက်ပမာလှပကြော်ရှင်းစွာထိုင်နေသောမိန်းကလေးကိုစုချောင်းအတန်ချောင်းအောင်ငေးမောနေမိတယ်။အခုပြန်လာပြီလားဟင်မိန်းကလေးကချူလွင်သောအံဖြင့်စီး၍မိလိုက်တယ်။လီထင်းကစုချောင်းကိုတစ်ချက်ကြည့်၍သူ့မအနီသို့ရှောက်သွားလိုက်တယ်။အခုပြန်လာပါပြီညီမနေကောင်းနေနော်။ကောင်းပါလေကိုဒီရင်ကဦးလေးကလေညီမကိုစားတော့ဖွေရကြွေးထားပါလေဒါရီအားလုံးကအခုရဲ့ကျေးဇူးပဲပေါ့။ဒါရီပြောမနေပါနဲ့ညီမစိတ်ချမ်းသာနေပြီးတာပါပဲ။ဒါနဲ့ကိုဒီခန်းထဲဝင်လာတာတယောက်တည်းမဟုတ်ပါဘူး။နောက်တယောက်ပါလာသေးတယ်မဟုတ်လား။ညီမလေအခုတယောက်တည်းပါ။မဖြစ်နိုင်ဘူးအခုညာတာဒီကိုရှောက်လာတာခြေတန်ကနှစ်ယောက်ရဲ့ခြေတန်။နောက်ပြီးအခန်းထဲဝင်လာတော့လေခြေတန်ကနှစ်ယောက်ပါ။ဟောအခုအသက်ရှူစံနောက်တစ်ခုကြားနေရတယ်။လီတင်ကနားပါလွန်သောသူမကိုကြည့်၍အံ့ဩနေမိတယ်။ထို့အရာသည်အံ့ဩစရာတော့မဟုတ်ပါ။လူသားများသည့်အာယုံတစ်ခုချုပ်ရင်းနေပါကတခြားတစ်ခုဤအာယုံမှာပူ၍ပင်ထက်မြက်တတ်သည့်သဘောရှိနေပေတယ်။ဟုတ်ပါတယ်ညီမရေအခုရေမိတ်ဆွေတယောက်ပါ။ညီမတိတ်နာပါတာပဲနော်။ကျမမျက်စိမမြင်ရပါမယ်။သူများခဲနေဖြစ်ရင်ဖမ်းနိုင်ပါလေ။ဖေဖေကကျမကိုမျက်မမြင်တိုင်းပညာသင်တဲ့ဆရာကြီးစီမှာ၃နှစ်တိတိပညာသင်ပြီးထားတယ်။ဒီတော့ကျွတ်တကောင်ဖြစ်ပြီးသွားတာကိုကျမရဲ့ဒါနဲ့လမ်းပေါက်နိုင်ပါလေ။အဖေနဲ့အမေကိုတက်ခဲ့တဲ့လူကဘသူလဲဆိုတာကျမသိသိချင်တာပဲကိုရင်ကျမအဲ့ဒီလူနဲ့ရင်ဆိုင်ချင်တယ်လီထင်းသည်စုချောင်းအားတစ်ချက်ကြည့်၍ခေါင်းငုံနေတော့တယ်သူမကဆက်၍အခုကျမကိုအဲ့ဒီရန်သူတွေလက်ထင်းကနေကင်လာခဲ့တာနော်အဲ့ဒီရန်သူတွေကဘသူလဲဆိုတာအခုမသိဘူးလားဘာပဲဖြစ်ဖြစ်အခုသိရမယ်အခုသိတာကတော့လူစုတွေဆိုတာပဲသိတယ်ဘသူဘယ်ဝါဆိုတာအခုဘယ်လိုသိပါမလဲသူတို့ကအိမ်ပြက်ကြီးထဲမှာထားတာကိုအခုကအမတ်မတင်တွေ့လို့ဝင်ကင်လိုက်တာပါအဲ့ဒီအရာလူတွေအမြင်နေရမဟုတ်ဘူးလားလူစုတွေပဲဘယ်မှာအမြင်နေပါမလဲသူတို့ခိတ္တကနာခိုလုံတဲ့နေရာပဲဖြစ်မှာပေါ့အိမ်ပေါ်လေတနေ့နေ့တော့သိရမှာပါပဲညီမလေးကိုသူတို့ကဘယ်လိုလုပ်ပြီးဖမ်းဆီးလာတာလဲပြောပြပါလားကျမတို့ကတဲတောင်ရွာကပါထားပြီးမေကျမရွာမနေရနေတယ်ကျမရဲ့ဆရာကြီးစီမှာမျက်မမြင်တိုင်းပညာသင်ကြားနေခဲ့တယ်ကျမရဲ့မိဘတွေစီကိုရောက်ပြီး၄-၅လအကြာမှာအခုလိုရုပ်တရက်ဓမြအတိုက်ခံရတာပဲကျမတို့မိသားစုကတက်နိုင်တယ်လို့ခုခံပါသေးတယ်ဒါပေမဲ့အင်းအားချင်းမများလို့အဖေကောအမေကောအဲ့ဒီနားမှာအတိုက်ခံလိုက်ရတယ်ကျမလည်းခုခံပြီလို့အခုလိုသူတို့ဖမ်းဆီးသွားတာပါရှင်အဲ့ဒီဓမြတွေဘသူပဲဝါဆိုတော့ညီမလေးမသိလိုက်ဘူးလားကျမတို့သူတို့ကျိုးနေတော့ပြီးမင်းမတင်သွားကြလေ။နောက်အခန်းတစ်ခုထဲမှာလောင်ပိတ်ထားရဲဆိုတာကိုပဲကျမသိတယ်။အော်ဒါနဲ့သူတို့ရဲ့ပြောဆိုတန်တွေမကြားရဘူးလား။ကျမတို့အခန်းထဲမှာတကားလောင်ပိတ်ထားတော့စကားပြောဆိုတန်ကြားရပြီမဲ့မသေးခွဲဘူး။အဖေနဲ့မိကိုတက်ပစ်ခဲ့ပြီးအိမ်ကိုမီးရှို့ခဲ့ရဲဆိုတာလောက်ကိုပဲကျမသိရတယ်။အဲ့ဒီနောက်တော့အကူကကျမတို့အခန်းထဲရနေခိုးထုတ်ခဲ့ပြီးဒီကိုခေါ်လာခဲ့တာပဲ။ထို့စဉ်စုကြောင်ကတက်ပင်းကိုချလိုက်ပြီးညီမဘာမှစိတ်မပူပါနဲ့။ဒါနဲ့ညီမမတခြားဆွေမျိုးတွေရှင်ပြောပြပါလားလိုက်ပို့ပြီးမှာပေါ့ကျွန်မမှာဆွေမျိုးတွေမရှိတော့ပါဘူးရှင်အားမငယ်ပါနဲ့ညီမရေအကူမင်းကိုမျက်စိပြင်ပြင်လာကုသပြီးမယ်သိလား
အခုရဲ့စီနာကိုကျေးဇူးတင်ပါတယ်ထားပါမယ်ကျမမျက်စိကကုလို့ရမယ်မထင်ဘူးကျမမိဘတွေကတမားတော်တွေကိုပြသခဲ့ဘူးတယ်မရဘူးလို့ပြောတယ်ညီမရဲ့မစီကဘလို့စပြီးတော့ကွဲသွားတာလေကျမတို့ငယ်တော်ကရှောက်စော်ရင်မိုးကြိုးပြစ်ဒဏ်ကြရပြီးတက္ကန်တချို့ကျမကိုပြီးသွားခဲ့တယ်ကျမတတိပြန်ရပြီးတဲ့နောက်မှာမျက်လုံးကပူပြီးချိန်ဆက်နေရကနေတဖြည်းဖြည်းကွဲသွားခဲ့တာပဲရှင်လီထင်းကစုချောင်းအောင်မျောလင့်ကြီးစွာလှမ်းကြည့်လိုက်တယ်စုချောင်းတွေ့ဝေးစဉ်းစားနေပြီးမှစိတ်တော့မပြတ်ပါနဲ့မျက်စိကူရမှာထင်ရှားတဲ့တမားတော်တွေရှိပါတယ်ငါကူညီပါမယ်လီထင်းမှာအတော်ကလေးအားတက်သွားပြီးသူ့ဝါဘက်ကိုလှည့်၍သူ့ဝါသူ့ဝါကိုရဲ့မိတ်ဆွေပါသူ့နာမည်ကစုချောင်းလို့ခေါ်တယ်မှတ်ထားပါဟုတ်ကဲ့မှတ်ထားပါမယ်ရှင်ညီမရဲ့မျက်စိပြောင်းမြင်နိုင်အောင်ဒုနေအောင်ကြိုးစားပေးမယ်နော်တိတ်ကျေစုတင်ပါတယ်ကိုရဲ့ဒီတစ်သက်မှာရန်သူတွေကိုကျွန်မလက်စားချေရရင်တော့ပါပြီကဲညီမလေးခဏနားလိုက်အောင်နော်အခုလိုတိုင်ပင်လိုက်အောင်မယ်လီတင်အဲ့လိုပြောပြီးစုချောင်းအားလက်ကိုပြီးအခန်းထဲမှာထွက်လာခဲ့ကြတော့တယ်သူတို့ဆွေးနွေးတိုင်ပင်၍သုံးရမြောက်သောနေတွင်ဖြစ်တယ်မြေးနှကောင်လူသုံးယောက်ရှေ့ကမြင်တွင်လူနှစ်ယောက်လိုက်ပါလာတယ်တယောက်ကတော့မျက်မမြင်လေးသူ့ဝါဖြစ်ပြီးတယောက်မှာစုချောင်းပင်လီတင်မှာအစီစဉ်ကိုအကဲ၍ရန်သူနှင့်တွေ့လျင်မိမိကရင်ဆိုင်ပြီစုချောင်းကသူ့ဝါကိုအယခေါ်ပြီးပြေးရန်ပင်ဖြစ်တယ်ဒါကြောင့်လီတင်ကနောက်မှနေ၍ခက်ကွာကွာလိုက်ပါခြင်းပင်သူတို့သည်ရွာတရွာသို့ညနေဆောင်တွင်ရောက်ရှိသွားကြသည်ထိုရွာ၏စားတောက်ဆိုင်၌ခိတ္တအပန်းဖြစ်၍စားတောက်လိုက်ကြသည်သူတို့စားတောက်နေစဉ်လီထင်းသည်လူတစ်ယောက်ကိုရုတ်တရက်တွေ့လိုက်ရတွင်တုန်လှောက်ခြောက်ခြားသွားသည်ထိုချင်းရာကိုစုချောင်းမသိလိုက်ပါလီထင်းကဟိတ်တို့မြန်ခိဆက်ကြရအောင်တို့ဒီမှာမနာဘူးလားအချိန်ရှိပါသေးတယ်ကွာမိုးချုံမှာပဲတင့်တော်မယ့်နေရာကိုနားကြတာပေါ့ရွာနဲ့အတော်ကလေးခရီးပေါက်လာတော့ကစုချောင်းကမြင်းကိုရက်တန်၍လီထင်းကိုစောင့်ဆိုင်းလိုက်တယ်။စုချောင်းကနှုတ်မှအတန်မပြူဘဲဘာကိစ္စအရေးပေါ်နေတလေဟုမေးငော်၍မေးလိုက်တယ်။လီထင်းကရွာထဲတွင်ရန်သူရှိနေအကြောင်းအမှုအရာနဲ့ပြလိုက်တယ်။ထိုစင်မှာပင်သူ့ဝါကနားဆွရင်ရုတ်တရက်နောက်ဖက်သူလှည့်ကကျမနားထဲမှာနောက်ကမြင်းခွာတန်တွေအများကြီးကြားနေရတယ်။မှန်ပေတယ်။အတော်လှန့်လန့်တွင်မင်းတအုပ်နောက်မှလိုက်လာနေသည်ကိုတွေ့လိုက်ရတယ်။ကဲ၊သွားဟိ။လီထင်းကစုချောင်းကိုပြောလိုက်တော့သူတို့သည်အမြန်ဆုံးနည်းဖြင့်မင်းများကိုမောင်းနှင်လိုက်တော်တယ်။စုချောင်းမင်းအမြန်ဆုံးသွားတော့သိလားငါရင်ဆိုင်ထားမယ်။ရန်သူဟုတ်လားကျွန်မပါရင်ဆိုင်မယ်။ရန်သူရဲ့လို့မဟုတ်ပါဘူးညီမရဲ့စိတ်မပူပါနဲ့။စုချောင်းအဲ့လိုပြောပြီးသူ့ရဲ့မင်းကိုတအားပြေးလွှားစေတော်တယ်။စုချောင်းကနောက်သူတစ်ချက်လှည့်ကြည့်လိုက်ရာလီထင်းသည်ရန်သူတချို့နှင့်တိုက်ခိုက်နေသည်ကိုတွေ့သည့်အပြင်မိမိ၏နောက်သူလည်းရန်သူ၄ယောက်လိုက်လာသည်ကိုတွေ့လိုက်ရတယ်။သူ့ဘာကနားဆွေနေရမှာအကူပြေးလို့မလို့ကျမတို့ပြန်တိုက်မယ်မပူပါနဲ့ညီမရေဟေးမရက်ဘူးလားနောက်မှာရန်သူတို့ဤအော်ဟိဟန်တာတိုင်ကိုကြားလိုက်ရတယ်စုချောင်းဂရုမစိုက်ပဲမင်းကိုသာအာတုံခေါ်ဆိုင်နေနေတယ်ရုတ်တရက်မွန်ဂိုမင်းကြီးတီစူးရှာစွာတစ်ချက်ဟိလိုက်ပြီးကြောက်ရွံ့စွာဖြင့်ပုံမူလင်းမြန်စွာပြေးလိုက်တဲ့အတွက်စုချောင်းကြည့်လိုက်ရာနောက်မှာရန်သူပြေးလိုက်တော့ဓမြောင်တလက်တီမင်းဤတင်မအားစိုက်ဝင်နေသည်ကိုတွေ့လိုက်ရတော့တယ်။အကိုမင်းတခုဖြစ်ပြီမဟုတ်လား။ဟုတ်တယ်ဓာတ်နဲ့လှမ်းပေါက်လို့အဲ့ဒါကျမကိုပေး။ဘာလို့မလို့လဲ။ကျမကိုသာပေးပါသူတို့စီကိုကျမပြန်ဖြစ်မယ်။သူဝါသည်ဓာတ်ကိုကြစ်ကြစ်ပေါအောင်စုပ်ကိုင်ထားတယ်။မင်းသည်အရှိန်အဟုန်ဖြစ်ပြေးနေတဲ့အတွက်သူမ၏ခန္ဓာကိုယ်မှာတုန်ခါနေတယ်။ထို့ကသူမနှင့်စုချောင်းသည်မျက်နှာချင်းဆိုင်ဖြစ်သွားတော့တယ်။ထို့ခိုက်မှာညင်းညူတန်ရုတ်တရက်ကြားလိုက်ရတယ်။သူဝါထိတ်လန့်သွားပြီ။အကိုစုချောင်းဘာဖြစ်သွားလဲဟင်။ချုပ်ရဲ့ကြောမှာစုချောင်းကထူမြတာပြော၍မင်းကိုယ်သာအာယုံဆိုင်ပြီးမောင်းနေနေတယ်။သူဝါသည်အန်ကိုကျိတ်၍နောက်မှလိုက်လာနေသောမင်းခွာတန်နှင့်အကွာအဝေးကိုအာယုံပြူနေတယ်။သူမသည်နောက်မှမင်းခွာတန်တစ်ခုကနီးကပ်နေသည်ကိုသိလိုက်ရစဉ်သူမ၏လက်ထဲမှဒါကနှစ်ခနဲပြေးထွက်သွားတော့တယ်။အတန်တန်ကိုစုစုရှာရှာကြားရပြီးမင်းပေါ်မှာကြာသည့်အတန်ကိုလည်းသူမကြားလိုက်ရတယ်။သူမသည်စုချောင်း၏ပခုံးနှစ်ဖက်ကိုကာ၍ထိန်းထားလိုက်ပြီးအကူစုချောင်းပြတ်မထူပါတတိလက်တော်ဟန်ရှိတယ်။သူမဘာမှမစင်စားတော့ပါစုချောင်း၏ကြော်၌စိုက်ဝင်နေတော့ဒါကိုဆွဲနှုတ်ပြန်တယ်။ထို့ကသူဝါပေါ်မူ၍ထိတ်လန့်ဝန်းနေသွားတယ်။သူမသည်စုချောင်းအားထိန်းထားနိုင်စွမ်းမရှိတော့ပါ။တဖက်သူရိမ့်ရိုင်သွားပြီးမြင်းပေါ်မှာကျသွားလေတော့တယ်။သူဟာပထမဆွဲထားသေးတယ်။မရပါ။စုချောင်း၏ခန္ဓာကိုယ်ကြီးသည်မြင်းပေါ်မှာကျကျန်ရိတ်ခဲလေတော့တယ်။သူဟာသည်မြင်းပေါ်မှာသူမ၏ခန္ဓာကိုယ်ကိုပြန်လည်လိုက်တယ်။အဲ့နောက်မြင်းဆက်ကျူကိုကိုင်ကမောင်းနှင်ထွက်ခွာသွားလေတော့တယ်။
နေဝင်ချိန်အမောင်ပြူစာတပည့်များစီမှအိတ်တန်းတက်မီကြီးငယ်အော်တန်တို့ကဆူညံစွာကြားနေရတယ်။သူဝါသည်အခြားအခြားသောအတန်များကိုမိမိအာယုံထဲမှဖိတ်ရှားပြလိုက်တယ်။သူ၏ဝဲရနှစ်ဖက်တွင်ရှိနေသောလူနှစ်ယောက်၏အသက်ရှူသန်းနှင့်လှုပ်ရှားမှုကိုသိချစွာအာယုံပြုနေတယ်။ရန်သူနှစ်ယောက်သည်တယောက်နှင့်တယောက်အချက်ပြ၍သူမ၏အနာသို့အတန်မကြအောင်ချင်းကန်နေကြတယ်။သူတို့အတန်ထွက်တည်နေသူမကတစုံတစ်ခုပြုတ်လုံမိမှသေချာနေပြီဒါကြောင့်ဓာတ်ကိုအတင်ကပ်ပြီးဖြည်းဖြည်းချင်းချင်းကပ်နေတယ်ရန်သူနှစ်ယောက်သည်အချက်ပြပြီးတပြိုင်နက်ဝင်၍တိုက်ခိုက်တော်တယ်ဓာတ်များကဖွေးကနေလက်ကနေဖြစ်သွားတယ်ထို့စဉ်ခိုင်တရှိတလက်ကိုအတင်ကိုင်ဆောင်ထားသောလူငယ်တယောက်အနားသို့လည်မြန်စွာရောက်ရှိလာတယ်ရန်သူနှစ်ယောက်ကထိုလူငယ်ကိုပြိုင်တူကြည့်လိုက်ရာလူငယ်ကသူ့ဝါး၏လက်ရာဘက်ကိုရက်လိုက်ပြီးခင်ဗျားတို့နှစ်ယောက်ကမျက်မမြင်ဒုက္ခိတကိုအနိုင်ကျင့်တာတော့မကောင်းပါဘူးသူဝါမှာမိမိဘက်ကကုညီမိသူတယောက်တိုးလာတဲ့အတွက်အတော်ပင်အားရှိသွားတော့တယ်။မဆိုင်ဝင်မဆွတ်ဖက်နဲ့ဒိုသားတွေကလူမရွေးဘူးနော်။သိပါတယ်ခင်ဗျားတို့ဓာရီကကိုမိဘတောင်ချမ်းသာပြီးမဲ့ဓာရီမဟုတ်ဘူးဆိုတာ။ခင်ဗျားတို့ဒီမိန်းကလေးကိုဘာဖြစ်လို့အနိုင်ကျင့်တာလဲ။မင်းကိုရှင်းပြနေစရာမလိုဘူး။ကဲတိုက်။လူဆိုးတအူးကအော်ဟစ်တီနဲ့နောက်တအူးကလူငယ်ကိုတိုက်ခိုက်တော့တယ်။သူဝါသည်ယခုကဲ့သို့သောအခြေအနေတွင်မိသူများဝင်ရောက်၍မရပါသူမ၏နားထဲတွင်တိုက်ခိုက်နေတဲ့များလွန်သွားတော်တယ်။အတန်တတန်ကိုလည်းကြားလိုက်ရတဲ့အတွက်သူမယဉ်ထိတ်သွားတယ်။မိမိအားကုညီသည့်မိတ်ဆွေများလားဟုသောစိတ်ဖြင့်ယဉ်ထိတ်သွားခြင်းပင်။မကြမီခြေတန်ကြားရပြန်နေခြေတန်ကသူမအနာသို့နီးလာတဲ့အတွက်ဓာတ်ကိုဝင်ကနားဆွဲလိုက်တယ်။မင်းကလေးကျုပ်ပါ။ဆော့ဆော့ကစကားပြောစဉ်သူမထိုတန်ကိုဆွဲဆွဲမြင်းမြင်းမှတ်ထားတယ်။သို့တော်လေသူမမရှုံပါ။ရှင့်အနာမကန့်နဲ့နော်။မင်းကငါ့ကိုမရှုံလို့လား။စိတ်မရှိပါနဲ့ရန်သူချင်းချင်းလှိုက်ခွက်လှုပ်တာဖြစ်နိုင်တာပဲလူငယ်စိတ်ပြတ်သွားတယ်သူမအနေဖြင့်ဤသို့မယုံသင်ကဖြစ်ဒီမှာမလွန်ပါဟုတ်ပါတယ်မင်းအနေနဲ့ဘယ်ယုံသင့်ပါမလဲမင်းကိုတိုက်ခိုက်တဲ့ရန်သူနှစ်ယောက်မှာတစ်ယောက်ကတော့ငါ့လက်ချက်နဲ့တည်သွားပြီဝမ်းပိုင်မှာသူတွေနဲ့မင်းမယုံရင်ကင်ပြီးတော့စမ်းကြည့်ပေါ့စိတ်မရှိနဲ့တော့ရှင်ကဘာတူလဲဒီနေရာကိုဘယ်လိုလုပ်ပြီးတော့ရောက်လာတာလဲခင်ဗျာချက်ကိုယုံပြီလားဟုတ်ကဲ့ကျမယုံပါတယ်လူငယ်သည်သူမစည်းလာသည့်မြင်းကိုစက်ကျိုးမှဆွဲပြီးသူမအနေကိုခေါ်လာပြီရော့ခင်ဗျားရေမြင်ဒီနေရာဆက်နေဖို့မသိဘူးရန်သူနဲ့ထပ်တွေ့နိုင်နေလူငယ်ကရန်သူ၏မင်းတကောင်ကိုယူကာစီးလိုက်ပြီးရှေ့မှာရွာတရွာရှိတယ်ကျုပ်တို့အဲ့ဒီကိုရောင်းသွားကြမယ်မင်းတကောင်သည်ကျွဲလူဟုအမည်ပေးထားသောရွာကလေးစီသို့ညာတွင်ချင်းပင်ရောက်ရှိလာတယ်ကျွဲလူရွာသည်အဝေးသောလမ်းမကြီးတစ်ခုပေါ်မှရွာကြီးတရွာဖြစ်ပြီးဈေးဆိုင်များဖြင့်စီကားနေတယ်လူငယ်သည်ကြောင်ကြပြီးအညံဆုံးဆိုင်တဆိုင်တည်းသို့ဝင်ရောက်တဲခိုးလိုက်တော်တယ်။ယခုကသူဝါသည်မိမိအားကဲတင်လာသူမှာရန်သူမဖြစ်နိုင်တော့မှလုံလုံလာလာစိတ်ချယုံကြည်သွားပြီလည်းဖြစ်တယ်။သူမအနေနဲ့အစားအသောက်များကိုစားလိုက်ရသည့်အတွက်မောပန်းကကောင်းခန်းသွားသောအာအိမ်များပြန်ပြစ်လာတယ်။သူမသည်လမ်းတဝန်း၌ကြံ့ရိပ်ခဲ့သောလီထင်းနှင့်တည်ဆုံသွားသောစုချောင်းကိုတွေးမိပြီးစိတ်မကောင်းဖြစ်နေမိတော်လေ။လောလောဆယ်မိမိအားကဲဆယ်လာသူကိုပို့၍ကျေးဇူးတင်နေမိတယ်။သူတို့စားတော့ပြီးတော့ကဆိုင်ရှင်သည်သူတို့အတွက်အခန်းတစ်ခန်းကိုစီမံပေးလိုက်တယ်လူငယ်ကသူ့ဝိုင်းကိုအခန်းထဲမှာကုပ်ပြစ်ပေါ်၌တင်ထားပြီးအပြင်သို့ပြန်ထွက်ဖို့ဟန်ပြင်စဉ်အခုဘယ်သွားမလို့လဲဟင်မင်းဒီမှာအိပ်ပါကျောက်တခြားနေရာမှာသွားအိပ်မယ်လေအခုကဘာစကားမှတောင်မပြောတော့ဘူးလားမင်းတိတ်ပင်မန်းနေမလားလို့ပါမပင်မန်းပါဘူးကိုရဲ့ကိုကျေးဇူးရှင်တယောက်ဘသူပဲဝါဆိုတာတိတ်သိကျင်ပါတယ်ကျုံနမယားဂျမ်းဖုံးလို့ခေါ်ပါတယ်ကျန်းဖောင်းသည်စိတ်တိခိုက်စွာဖြင့်တဲတောင်ရွာကလေးမှထွက်လာခဲ့ခြင်းပင်သူသည်ချယ်ရီတို့အမီးဖိုးမိသားစုကိုတန်ရော့စွင်တည်နေမိတယ်။စိတ်ကောင်းရှိလာသောချယ်ရီအဖိုးဖွားကိုမမေ့ပါ။သူသည်မိသည့်နေနေမစိုးရေဖြန်ကိုင်းနေသူထိုကိုင်းသားများအားလုံးစိစိညံ့ညံ့ကြည့်အောင်ချီမုံးပြည့်မြေကိုစိတ်ထဲမှကြုံဝါထားတယ်။ချံကျူးမျိုးရှိသူ၏မိတ်ဆွေတို့ထံသို့ထွက်လာခဲ့ခြင်းပင်ရှင်းသူလာခဲ့ရမှ6ရက်မြောက်သောညနေပိုင်းတွင်လမ်းဆောင်လမ်းကွာတစ်ခုရှိတဲပြက်ကလေးတွင်အနားယူလိုက်တယ်။ယနေ့ဖို့တဲပြက်ထဲမှပင်အိတ်တော်မျိုးကိုဆုံးဖြတ်လိုက်စင်မှပင်ခက်လန်းလန်း၌လူ3ယောက်ရံဖြစ်နေသည်ကိုလမ်းမြင်လိုက်ရတယ်။သူသည်အသင့်ဆောင်ထားသောတရှိကိုဆွဲ၍ရံဖြစ်နေသောလူ3ဦးကိုကြည့်လိုက်လျာယောက်ျားသား2ဦးနှင့်မျက်မမြင်မိန်းကလေးတစ်ဦးဖြစ်နေသည်ကိုသိရှိလိုက်ရတယ်။ထိုမျက်မမြင်မိန်းကလေးကိုမြင်သည်နှင့်တဲတောင်ရွာမှဖမ်းဆီးသွားသောမျက်မမြင်မလေးကိုတတိယလိုက်မိတယ်။ထိုမိန်းကလေးများဖြစ်လီမလားဟုတွေးမိရကဝင်ရောက်ကူညီလိုက်ခြင်းပင်။မင်းဟာတဲတောင်ကြီးရွာကမဟုတ်လား။ဟင်အကူကကျမကိုသိလို့လား။ကျုပ်ကမင်းတို့ရွာမှာအဲ့တဲ့တယောက်ပါ။တမျှတိုက်တင်ကြကကျုပ်ရှိတယ်။ဘယ်သူပဲဝါမှမသိပေမဲ့ကျုပ်မျက်မမြင်မလေးကိုတမျှတွေကဖမ်းဆီးသွားတယ်ဆိုတာကိုတော့ကျုပ်သိရတယ်။
ထားဆိုရင်ကျမကံကောင်းတယ်လို့ဆိုရမှာပဲအဲ့ဒီရွာမှာဟူးထိန်ရဲ့ဩဇာကအတော်ကလေးလွမ်းမှုတယ်ထားပြီးမယ်ကျမဖေဖေနဲ့မေမီတို့နဲ့အတူနေတာနဲ့တော့တိတိကျကျတော့မသိဘူးရှင်တင်မြတိုက်တဲ့ညကလည်းကျမမျက်မမြင်ဆိုတော့ဖာတိဖာသာနေခဲ့ပါသေးတယ်နောက်ဆုံးဖေဖေနဲ့မေမီကိုတက်လိုက်မှလည်းသိရောကျမတက်နိုင်တယ်လို့ခုခံပါသေးတယ်ထားပြီးမယ်သူတို့ကဖမ်းမိသွားတယ်မင်းကိုဖမ်းသွားပြီးအခုဘယ်လိုလုပ်ပြီးတော့ပြန်လွတ်လာတာလဲကျမကိုသူတို့အခန်းတစ်ခန်းထဲမှာလောင်ထားပါတယ်အဲ့ဒီလိုလောင်ထားတော့နောက်တနေ့မှလူတယောက်ကကယ်ထုတ်သွားတယ်ကယ်ထုတ်သွားတဲ့လူကသူတို့ဖွဲ့တရားလားမဟုတ်ဘူးအခုလိုပဲလူငယ်တယောက်သူ့နာမည်ကလီထင်းလို့ခေါ်တယ်ဒါဆိုရင်မင်းကိုကယ်တင်ခဲ့တဲ့လီထင်းကတော့တည်ရရှင်နေဆိုတာမသိရဘူးစုချောင်းကတော့ကျုံနဲ့မတွေ့ခင်လေးမှာတိတ်ဆုံးခဲ့တယ်ပေါ့ဟုတ်လားဟုတ်ပါတယ်ရှင်သူ့ရဲ့ကြောကဓမြကိုကျမဆွဲနှုတ်ပြီးတဲ့နောက်ပိုင်းသူ့မြင်းမောင်ကနေကြခဲ့တယ်မတည်တိတိုင်အောင်နောက်ကလိုက်လာတဲ့ရန်သူကတက်ပြစ်မှအမှန်ပဲ။ဒီတိုင်းမှန်တော့အစူချောင်းကတိမ်မှမလွဲပါဘူး။လီထင်းကတော့မတည်မင်းကိုလိုက်ရှာနေမှာပဲ။ဟုတ်ကဲ့ကျမထင်ပါတယ်။သူဟာဘယ်နည်းနဲ့မစူကြောက်ဖြူရွာကိုလိုက်လာမှာပါ။ကြောက်ဖြူရွာဆိုတာကလီထင်းကကျမကိုမျက်စိကူးပေးမယ်လို့ပြောခဲ့တဲ့ရွာပါပဲ။အခုလည်းအဲ့ဒီရွာကိုအလာမှာအခုလိုဖြစ်ရတာပါပဲ။အဲ့ဒီကြောက်ဖြူရွာမှာမျက်စိကူးတဲ့သမားတော်ရှိရဲ့လို့လီထင်းကပြောခဲ့တာလား။အမှန်တော့လီထင်းကအကူညီတောင်းလို့အစူချောင်းကလိုက်ပို့ပေးတာပါ။ကျမ်းဖုံးမှာတွေ့ဝီစဉ်းစားနေမိတော့တယ်သူမကကြောက်ဖြူရွာသူပို့ဆောင်ပြီးမျက်စိသမားတော်နဲ့တွေ့ပါပြီအခချင်းွေကမိမယူပါမင်းနေထို့အခချင်းွေသည်သူမထန်၌ရှိနေပါသလားထို့တွေ့မြကသူကောင်းတဲ့သူဝင်ရောက်ကစဉ်းစားရခနေပြီတယ်သူမိန်းကလေးကိုစူးဆိုင်ကြည့်မိပြီးသူသည်တက်ပြင်းကိုခိုးချလိုက်မိပြီတနာစီတိတ်ကောင်းပါလားအခုကျမ်းဖုံးဟင်ဘာပြောချင်လို့လဲညီမအတန်တိတ်သွားလို့အကိုချမ်းဖုံးဘာရီများစဉ်းစားနေတယ်လဲလို့ပါ။အေးဟိုညီမကြောက်ဖြူရွာကတမားတော်စီကိုသွားချင်နေပေါ့ဟုတ်လား။ကျမဘာပြောရမယ်တော့မသိတော့ပါဘူးရှင်။လီထင်းရဲ့ချင်းတွေကဘာမှမသိရတော့ကျမလည်းဘာမှမစဉ်းစားတတ်တော့ဘူး။ကြောက်ဖြူရွာကတမားတော်စီကိုကျုပ်ကလိုက်ပူပြီးမယ်ဆိုရင်ကော။သူဟာတိတ်ဆိတ်သွားတယ်။သူမ၏ဘဝသည်ပဝင်းချင်းမှလူများကိုဒုက္ခရောက်စေသည်။သူမအနေဖြင့်လီထင်းစုချောင်းနှင့်ကျမ်းဖုံတို့၏မျက်နှာကိုမမြင်တွေ့ရတော့လေမိမိအပေါ်စေတနာထားသည့်ကျေးဇူးရှင်ယောက်ျားသားများဖြစ်သည်ကိုတော့အတိအမှန်ပြုထားသည်ထို့အထက်တွင်မိမိကြောင့်အသက်တည်သွားရသောစုချောင်းကိုတွေ့မိသောအခါစိတ်မကောင်းကြီးစွာဖြစ်ရသည်သူဟာရှင့်ကိုညီမဘာဖြစ်ချင်တယ်လဲငါ့ကိုပြောပါကျမအားလုံးကိုအားနာလာပါပြီရှင်ကျမကြောင့်အိုးအဲ့ဒီစကားအထင်မပြောပါနဲ့ကြုံမိတာကိုသာပြောပါမင်းရဲ့ဆန္ဒကဘလို့ရှိသလဲကြုတ်တက်နိုင်တဲ့လောက်အစွမ်းကောင်ဆောင်ရွက်ပေးပါမယ်လူတွေမှာကိုယ့်ကိစ္စနဲ့ကိုယ်ရှိကြတာပါပဲအကူရင်အကူမှလည်းကြုံမှာဘာမှမရှိပါဘူးသူပါတန်ရုံးစင်တွေ့ရမယ်မိဘတွေလည်းမရှိဘူးညီကိုမောင်နှမလည်းမရှိဘူးတာဝန်ထမ်းဆောင်နေတဲ့အလုပ်လည်းမရှိဘူးတိုင်းပြည်ညာလေးတောင်မှကြုတ်ပါကြီးကောင်းခဲ့လို့နည်းနည်းပါးပါးတက်ခဲ့ရတာကြုံမှာတခုပဲရှိတယ်အဲ့ဒါပါလဲဆိုတော့ကြုတ်ရှိမှာမတရားတဲ့ကိစ္စကိုတွေ့မယ်မနေတက်မထိုင်တတ်တာပဲဝင်ရောက်ဆွတ်ဖတ်တတ်တဲ့အကျင့်ပဲရှိတယ်အခုနေကမှာမင်းနဲ့ကျုပ်ကဘဝတူတယ်လို့သာသဘောထားလိုက်အဲ့တော့မင်းဘာဖြစ်ချင်တယ်လဲငါဆောင်ရွက်ပေးမယ်ကျွန်မအခုကျန်းဖုံးကိုဘာမှအကူအညီမတောင်းပါဘူးရှင်အခုစီစဉ်တာကိုသာကျွန်မလက်ခံပါမယ်ဟုတ်ပြီသားပဲလေအာကိုရမင်းနေတဲ့မင်းကလေးကတစိမ်းယောက်ျားတယောက်ပေါ်မှာဘယ်လိုလုပ်ပြီးတော့အခွင့်အရေးတွေတောင်းလို့ရမှာလဲသူမမှာမိမိတာဝန်ဖြစ်လာတဲ့အတွက်မိမိကသာကောင်းတယ်လို့စီမံပေးရမှာပေါ့ဒါဆိုရင်ကျုပ်စီမံပေးတာကိုမင်းလက်ခံမယ်ပေါ့ဟုတ်လားကျွန်မအခုကြီးတယောက်လို့အာကိုပါလေရှင်သူစကားသည်ကျန်ဖုံအားကျိုးများဖြင့်ချီနှောင်ထားလိုက်တဲ့ကဲ့သို့ခန်းစားရပြီးတဲ့သူသည်ညီမလေးတဦးပမာအဆအဆအယားယားတာဝန်ယူရတော့မည်မဟုတ်ပါလားကြီးမထဲဝါသောခြံဝင်းကြီးနှင့်အဆောင်တစ်ခုသည်လူဟန်မျိုးကလေးတွင်အထင်ရှားရှိတော်လဲထူခီယာကြီးကိုအနီနာပဝင်ခြင်းမှလူများကစိတ်ဝင်စားခြင်းမရှိကြပါအထူးဆန့်ဟုလည်းမထင်ကြပါအဘေကြောင့်ဆိုသောရင်းအနီနာပဝင်းကျင်းမှလူများသည်ဂီဟာကြီး၏တပည့်လက်သားများဖြစ်သောကြောင့်ပင်မင်းအခုဘာလုပ်ထားလဲကျွန်တော်တို့သူ့ကိုအဆောက်တစ်ခုထဲမှထုတ်ထားပါတယ်မကျေနပ်ဘူးဆိုပြီးတောင်းကျမ်းနေလိုက်တာဟုံတိုင်းကျင်းနေရပဲခက်တယ်တိတ်ခက်တယ်ဒီကိစ္စရင်းနဲ့ပတ်သက်ပြီးမိသားစုချင်းစိတ်ဝမ်းကွဲဖို့လုံးဝမသိဘူးချမ်းတီတီစိတ်ရှုပ်ထွေးလာပုံရတယ်ဒီကောင်ပြန်လာလိမ့်မယ်လို့ကျွန်တော်ဘယ်နည်းနဲ့မှမထင်မိဘူး तू ကဘယ်လိုလုပ်ပြီးတော့ဘယ်ကနေရောက်လာတာလဲသူဒီလိုလာတာငါ့ကြောင့်ပဲငါခေါ်လိုက်တာခေါ်ရတဲ့အကြောင်းကလည်းသူ့ကိုလက်ထပ်ပြီးကိုကိစ္စသူ့ကိုလက်ထပ်ပြီးကိုကိစ္စဟုတ်လားအေးဟုတ်တယ်
တောင်ပိုင်းပင်လယ်ကမ်းခြေတွင်ချန်တီကျဆားခဲ့သည်မှာနှစ်ပေါင်း20ကျော်ပြီ။သူသည်ယခင်ကပင်လယ်ထဲတွင်သာကျဆားခဲ့တော်လဲနောက်ပိုင်းအနည်း20လောက်တွင်မြို့ကြီးပေါ်သို့တက်ရောက်ကရေပြန်ကိုင်းဟူ၍အတီလင်းထီထောင်နေ။ယခင်ကသူ့ကိုမိသူကမျှဓမြကိုင်းတကိုင်းဖြစ်လေမည်ဟုမထင်ခဲ့ပါ။သူသည်ရှေ့ပိုင်းတွင်ကောင်းသောလုပ်ငန်းများကိုသာဗန်းပြ၍တိုင်းပညာသင်တန်းကျောင်းတစ်ကျောင်းဖွင့်ထားတယ်။မျိုးတော်ကြီးများမှမျိုးသားများ၊နေသားများ၊အမတ်ကြီးများထိသူကပေါင်းသင်းထားသောကြောင့်ဤသူကများဓမြကောင်းဆောင်မဟု၍တိတိကျကျမပြောရဲပေ။ချမ်းတီကတားနှစ်ယောက်မွေးထားပြီးသူ၏ခြေဟာကိုနေနိုင်သူမှချမ်းပေဖြစ်တယ်။တားငယ်ချမ်းလီထင်းကဆန့်ကျင်ဘက်ဖြစ်တယ်။ချမ်းတီကမကောင်းမှုကိုမုန်းတီးသည့်ချမ်းလီထင်းကိုအတော်ဖြစ်သူထံငယ်စဉ်ကပင်ပို့ထားလိုက်တယ်။ယခုချမ်းလီထင်းခေါ်လီထင်းအိမ်ပြန်လာခဲ့တယ်။ဖမ်းဆီးထားသောမိန်းကလေးအားကဲထုတ်သွားပြီးပြဿနာရှာခဲ့တယ်။ဒါကြောင့်ချမ်းပေကမကြေမနက်ဖြစ်သွားတော့တယ်။ချမ်းတီကလည်းညီကိုချင်းပြဿနာဖြစ်မိကိုမလိုလားတဲ့အတွက်ချမ်းလီထင်းကိုခေါ်ကမင်္ဂလာကိစ္စနဲ့ပတ်သက်ပြီးကျင်းလိန်မျိုးသူဆင်လွတ်လိုက်လို့ရတယ်။ကျန်းဖို့သည်မနက်မိုးလင်းသည်နှင့်တပြိုင်နက်သူမကိုမြင်းပေါ်သို့တင်၍ခရီးစတင်လေတယ်။သူသည်သူ့ဝါနှင့်အတူမြင်းပေါ်တွင်စီးရန်ဝင်လေနေတယ်။ဒါပြင်မြင်းကလည်းတင်မားတွင်တန်ရာရထားတဲ့အတွက်သူသည်သူ့ဝါကသာမြင်းစီးစီပြီးသူ့ရှေ့မှမြင်းကိုဆွဲတော်တယ်။အကိုဘာပြောချင်လို့လဲ။မြင်းပေါ်တလီမြင်းကတန်ရာနေမဟုတ်လား။ညီမတစ်ယောက်ပဲစီးပါ။ဒီလိုဆိုခရီးမတွင်နေပြင်အကိုလည်းပင်ပန်းနေမှာပေါ့။ကိစ္စမရှိပါဘူးမင်းကတိတ်ပင်မှန်သွားရင်နေရာစလုံးဒုက္ခရောက်နေအောင်ပဲနောက်မှပဲမြင်းတကောင်ရှာကြသေးတာပေါ့သူသည်ကျွင်းလူရလမ်းမကြီးတိုင်းမင်းကိုဆွဲလာစဉ်သူ့ရှိမှမင်းနဲ့သွားနေသောလူနှစ်ယောက်ကိုရုတ်တရက်တွေ့လိုက်ရတယ်။ကြံဖုံထိတ်လန့်သွားတယ်ထိုလူနှစ်ယောက်အနက်တစ်ယောက်ကိုသူကောင်းကောင်းကြီးသိရှိလိုက်ရတော့ကြောင့်ပင်မနေ့ကသူတိုက်ခိုက်ခဲ့ပြီးထွက်ပြေးလွတ်မြောက်သွားတော့သူပင်ကြံဖုံသည်လက်ကနဲ့ရွာထဲသို့မင်းကိုဆွဲသွင်းလိုက်တယ်သူကလမ်းခွေးလေးတစ်ခုကိုရောက်တော့ခါနောက်သူမတိမတားကြည့်လိုက်တယ်ထို့အခါထိုလူနှစ်ယောက်သည်မိမိဝင်လာသောလမ်းကြားသို့လိုက်ဝင်လာသည်ကိုတွေ့ရသောအခါကျန်ပုံအချားလမ်းငယ်ကလေးတစ်ခုသို့ချိုးဝင်ကမင်းကိုတအားဆွဲ၍ပြေးလေတယ်အကိုရန်သူကိုတွေ့လို့လားဟုတ်တယ်ကျန်ပုံအဲလိုပြောပြီးခြံဝင်းကြီးတစ်ခုလေးသို့တုတ်ကနေဆွဲဝင်သွားတယ်ထိုခြံကြီးမှာခြုံတွေပိတ်ပေါင်းများထူထပ်နေပြီးဟောင်းနှံသောအိမ်ကြီးတစ်လုံးကိုတွေ့ရတယ်ကျန်းဖုံကအိမ်ရှင်ကိုအကျိုးကြောင့်ပြောပြ၍ခိတ္တပုံနေမျိုးစိတ်ကူးပြီးအိမ်ပေါ်သို့မော်ကြည့်လိုက်တယ်။မိသူကိုများမတွေ့ရဘဲတိတ်ဆိတ်နေတဲ့အတွက်ကျန်းဖုံသည်အိမ်ကြီးကိုပတ်၍အနောက်ဘက်ရှိသစ်ပင်ခြုံတွေများကြားသို့တိုးဝင်လိုက်တော်တယ်။ထို့စဉ်အိမ်ရှိစီမှစကားတန်ချို့ကြားလိုက်ရလို့အိမ်ရှင်တို့အိမ်ရှင်တို့မရှိကြဘူးလား။မေးမြန်းတန်နဲ့မရှိမနာမှာပင်။ဘာလဲ။ဘာကိစ္စလဲ။အတန်မာမာနဲ့စီးပြီးမင်းလိုက်သည့်အမျိုးသမီးတယောက်ပင်။ကျန်းဖုံသည်ဒုက္ခရောက်လာသည်ကိုအဖေကပြောပြလိုက်တော့အဖေကလည်းအိမ်ထဲကိုဖိတ်ခေါ်လိုက်တယ်။ကျန်းဖုံးသည်သူ့ဝါကိုမြင်းပေါ်မှဆင်းစေ၍မြင်းကိုထိုနေရာ၌ပင်ချီနှောင်ထားကအိမ်ထဲသို့ဝင်ခဲ့ကြတယ်။သူ့ဝါသည်မျက်စိကွင်းနေသည်မှာအလွန်ကုသကံကောင်းသည်ဟုကျန်းဖုံးထင်လိုက်မိတယ်။အကယ်၍သာသူ့ဝါမျက်စိကောင်းနေပါလိမ့်မယ်။ယခုအခါအလန်တကြားအော်ဟိမိမိမှအမှန်ပဲ။ကျန်းဖုံးသည်သူ့၏တသက်တာတွင်အယုတ်ဆူးအကြီးတန်းသောလူပေါင်းများစွာကိုတွေ့မြင်ခဲ့ရပူတယ်။သို့တော်လည်းယခုအိမ်ရှင်အဖွားအိုလောက်အယုတ်ဆူးအကြီးတန်းမည်မဟုတ်ပေ။မိမိကိုယ်တိုင်ပင်မအော်မိရန်မနှဲထိန်ချုပ်ထားလိုက်ရတော့တယ်။အဖွားကိုကြီးမျက်လုံးသည်အယောင်တောက်ပါနေတော့လေတလုံးကျင်း၍တလုံးကကျင်းဝင်နေနှာခေါင်းသည်လည်းရှည်၍ကြက်တူ၍နှုတ်သည်လိုကောက်လိုနေတယ်။အသက်မှာ90ကျော်60ခန့်ရှိမည်ဟုခန့်မှန်းရတော့လေသူ့၏မျက်နှာကြောင့်ဦးမင်းရှင်ရောနေတယ်။ထိုအဖွားကိုသည်ကြမ်းဖုံးနေသူဝါကူသူ့၏မညီညာသောမျက်လုံးအစုံဖြင့်စူးစိုက်ကြည့်ပြီးကဲမင်းတို့ထိုင်ကြစမ်းကြမ်းဖုံးမှာအကြောချိန်ထဲမှာဝေဒနာတစ်မျိုးစိတ်၍ခံစားနေရတယ်။မင်းဟာဒီမျက်မမြင်မလေးကိုမင်းမော်တင်ပြီးဘဲခေါ်သွားမလို့လဲဆိုတာရဲ့နောက်ကလိုက်နေတဲ့ရန်သူနှစ်ယောက်ကဘသူဘဲဝါဆိုတာရဲ့အဖြစ်မှန်ကိုအလုံးမလိမ်မညာပဲပြောပြစမ်းပါသူတို့နဲ့ဦးဤဖြစ်စဉ်များကိုရုပ်စုမှကြည့်ကျူးရင်ကစိတ်ရှိလက်ရှိဖြစ်နားထောင်နေတယ်ကြားဖြတ်၍တလုံးတစ်ပါးသားများဝေမမီးပါချင်ကျန်းဖုံးဤစကားများဆုံးသွားတော့ခါအဖွားဦးကျူးရင်သည်အိတ်ခမ်းတဲ့သူဝင်သွားပြီးစံပြုတ်ပုဂံများကိုယူလာပြီးကဲတောက်ကြအောင်စံပြုတ်သည်အငွေတစ်ထောင်ထောင်ထား၍မှုကြိုင်နေတယ်စိတ်နှုတ်နိုင်နိုင်ထဲ၍ပြုတ်ထားသောစံပြုတ်ဖြစ်မှန်းသိသားတယ်။အကိုဟင်စံပြုတ်ကအရသာရှိလိုက်တာကိုရဲ့ကျမမိဘတွေစီမတော့ဒီလိုအရသာနဲ့ပြည့်စုံတဲ့စံပြုတ်မျိုးတကားမှမတောက်ခဲ့ရဘူး။ဒီအရှင်ဘွားကအချက်ပြုတ်ကောင်းမြတ်ပုံပဲ။ဟုတ်တယ်။သူတို့သည်စားတောက်ပြီးချိန်ကလေးမတယောက်ကအခန်းထဲမှထွက်လာပြီးပကံများကိုလာရောက်သိမ်းဆီးသွားတယ်။ထို့ခိုက်အဖေါ်ကမိန်းကလေးကိုပြောဆိုနေသည့်အတန်ကြားလိုက်ရတယ်။ဆွဆုရှင်ဖွားဖွား
nyanyi sahaja ngamare bisir meminyo, ede rigu cajui ame jala. Susu ma apa u kain dado mengli ma ti lay apa ni? Tuwaga, aku apa cuma rigu di mabe nikah ame ni dure. Tiada mabe nyama ye. Benar le ngasai bu makamula. Ngamare poy tayya ta shirabe. Di luar, mungkin juga ada sihir. Sahaja orang mah, asyik panai lupa tuah tenja malai. Tuh si kacau, jangan paham. Tanya mah sekiranya terlai de. Apa, jangan orang asyik kalai de boleh la. Yang memilih malai tuah di, mana titi tetap dia tuaga. Apa, yang demi tanya tu, ni apa tu mana mui? Jangan rumah, bahaya sih lupa apa di luar dalih. Tetapi si kacau ni keliru be. Bahaku mah, tanya mah jangan dia la. จะเห็นที่ยังสาก้าช่วยได้สาตากูมาซื้อมาแซมไม่ใช่คุณรู้ไหมใครยังไม่สุดมาตีบุลาเขมยาจี้อ่ะสิ่งนั้นเนี่ยช่วยได้ที่มีสามีนับยาจำพอดีแซมยาวตาบีที่ดีตาตาแลนแซมอาชีลาเตียวเทมีเดย์ตัวกาเล่ทัวร์จูบินเทมีเดย์ตัวต่อเลยจะคู่กับจำพอมาไปหน้าเจนเดลูลูเชนเนมาอังเดลูลูพิลาเตียวเทียร์เลยตัวนี่มาลูกค้าสานี่อะไรตัวมาเลยทัวร์นี้ดูสาบิน แซมเบลดีอาเอ็งพิลาเตียวเทมียามาจะคู่กับเชนเน่บุลังลาตเกตุแคนซานยาบีโซจูมิอาซีจาลาเร่เจ้าพ่อมามีมีอัตเตะตัวมากกว่าเปียนวีตนาตัวมีเร่เขมยาเจ้าดูปับชิลุที่รู้ยศสัตว์เลยอ่ะคือในนู่นเป็นลูกวุฒินาแคนซานี่อะไรเชนเน่มาอ่างนาตุลูเวพ่อเขาไปเลยพ่อไปดูอ่างนาเร่จะนอนรู้ว่าลูกเขาหนีมาพ่อยพี่ซีพี่บ่าไปบู จะมาลูกเท่าข้าอย่างนี้หรือว่าพ่อเอ๋นาวีพ่อเนี่ยเลยยังดูเมาเด็ดด้วยจะมาลูกอาศัยพี่สิบีบ่าเนนูอ่ะตัวรอยเสียเขาเนี่ยลูดีที่สาตาลูดีมาอาศัยปลายลูกมาพี่โอเคเนนูเป็นลูกวุฒินายุขันสายลูเลยพ่อมาพี่โอเคอ่ะพ่อมาพี่เอ๋ลูดีลูดีอุบะแดงจ้าอุบะยาวเดือดสุดทำยุทธ์ทำไมอาศัยปลายลูกพี่อะไรมาใส่เทมะประตูมาแทนพี่ลาบีหูนี้ยากะน่าจะลูดีนี้ยากะอังเดือดลูพี่ลาจ้าเลย เนนูเนี่ยกูงาใส่แค่ทารายลูกเดียวละแต่งงานสามปีไล่ตาไปแต่งแล้วก็เรียมาแต่เส้นที่เอากับจุ้ยมือเดียวสาตากูแต่ที่ท้าบุคือลูกมาซื้อมาแซมไปเอี้ยมาสาบุแต่ที่พี่ไล่ตาไปจำบอกดูมาวันตาตัวจ้าเลยตัววายเชื่อเสียงกางดีไม่น่ากลีดีแล้วสั่นลุลาโรเลยไปด้วยเชื่อไปด้วยเอาโน้มเลยละปูโน้มเลยละฉันนอนรู้จักไปใส่เท้าเทมีมีละรับบ่ก้ามีเดี๋ยวช้าหน้าท้องเนนูเอ็ดพี่เบียก้า เจ้าสุริกังยังเสกุสวากเกจารีสุรากุกันตีใจละชีพยังไงสุระจังเป็นอะไรแต่ไม่กันยิ่งคุ้มเชียบีอ๋อสาวเชียงวันเลยตัวรอดีจีมาเลยเดย์ตัวนั่นเถอะก็เริ่มยาวตัวเลยเดียกันที่ยากุเป็นนี่เนี่ยมาลิลูชูทามาเข้าบุน้าเด็กเช้าก็ตัววายมีบาริกุตัววะแต่เพียร์ทารีสุรตัววะเป็นนี่เนี่ยมาเจเนมาเข้าบุสุระตัวตีมาเวทีรอตัววะกุลูลากามาทับบุตรตัวมีแรงชาลิจามาเวสุรากุกันเดนุเส้นสามีเอล่า เอ็นอ่ะจ้ะเมนูอ่ะแล้วบอกว่าเด็กกูแกมาเชยยืดดินเด็กขุดเลยเชยยืดดินเด็กขี้ทุกข์เลยอาสาตากูมาเสียมเจนซาร์เลยเมนูคือเจ้าผิวยาก็ต้องมาเป็นเผาละเอริมาเมื่อสิ่งที่มาเราในกูเมื่อสุรชีพยังไงอ่ะเชื่อใจจูบีเมื่อสิ่งแกนี่รู้เรื่องเผาผู้เมื่อตัววัดด้วยกูนี่เป็นเจนเอสุยกูนี่เป็นนายเราเดียร์เชนด้วยไม่มาเชียร์เมย์ถ้ากูไม่ตบบ่าวผู้เฮจีเลยงาเบียร์ละแม่บุลาโอเคอพอบเบียร์ละแม่มาเลยเอ็นอ่ะจ้ะเมนูเน
จำพอดีเจ้าผิวจีวัดตัวอุติลาเกเรตุติสู้จังเปลี่ยนลายดีเสียสิ่งกูลายยาวชาวพื้นเจ็บเป็นใครพี่เนบีเจ้าผิวจีวัดตัวยาวสีตัวโตค่ะเสียสิ่งก็สงสารเกเรลูลิงก็ชาวยาวกูสงสารบีมาเสียสิ่งก็เจ้าอยู่ตรงเดียมาป่าวเนี่ยว่าจะตั้งงูดคูมาเนี่ยเอ้ยเดี๋ยวยาสีลายดอกจำพอดีสีเคยเสียงให้เปลี่ยนลายเสียงลูนิยาก็ตัวแทนตัวยาวสี ทั่วโลกเจ้าก็ทายพอมาตะเคียนเลียไม่เอาด้วยจริงหรือเขาข้างในเดย์คิดไม่รู้ตะเคียนเลียประตูเลยเจ้าก็ป้าจังด้วยจริงอะไรไม่ไล่เขียวะไม่อยากเขียวเลยปีเลยตัวมาวะจำพ่อวันตาตัวไปป้ามาไม่เส้นสายไปทายพ่อสุดดูน่าดูไล่ป้าตัวเลยรอเลยประจามีก็มีเงินเลยที่คือตัวยาวสีลายเลยทั่วก็มีบ่อดีอันเดียสาวในตัวมีต้องการกูดูแลยาตีเป็นอะไรมาไม่บ่อดีวิ่งหนีกูวิ่งเส้นทางดีนักข่าวมวยในลุยยาวกูดูแลยาเลยตะเคียนเลยสุดดูมาทั่วดูเป็นพี่อาเม
ရမမြင်မင်းကလေးပြန်ပါလေ။ထိုမိကုံးကိုမိလိုက်ကလေးကထိုတခင်လေးဆိုသူသည်ချမ်းတီဤသာချမ်းပေဖြစ်ရမည်ဟုချက်ချင်းသိလိုက်တော့တယ်။ချမ်းပေ၏အကြောင်းကိုရုပ်စုမှသည်ကျူးရင်ကပြောပြ၍သိရှိထားပြီ။ဘယ်မျက်မမြင်မင်းကလေးကိုပြောတာလဲ။ကျွန်တော်မသိရပါလား။မင်းနာမည်ဘယ်လိုခေါ်သလဲ။ကျန်းဖုံ။ဘယ်မှနေသလဲ။ကျွန်တော်ကတော့ခြေတလုံးအိမ်တိုင်းပါပဲခင်ဗျာ။သွားချင်ရလျှောက်သွားပြီ။ရရလည်းကိုဝင်လို့နေရတူပါ။မင်းကဘာညာမလို့လဲ။
လုံခဲ့တဲ့ဆယ်ရက်ကျော်လောက်ကမင်းကလေးတယောက်ကိုဒိုးလက်ထရရနေမင်းလူယူသွားတာမှတ်မိတော့ဘူးလားမင်းရဲ့တင်ပါမှာဓာတ်တန်ရာရထားတာကြက်တော့မကြက်သေးဘူးအဲ့ဒီမင်းကကောင်ကလေးစီးသွားတဲ့မင်းကတန်ရာကဒိုးနောက်ကဓာတ်နဲ့လှမ်းပေါက်လိုက်တဲ့တန်ရာအဲ့တော့မင်းလိမ်ဖို့မကြိုးစားနဲ့မျက်မမြင်မင်းကလေးဖင်ပါလေကြံဖုံမငင်းတာတော့ပါယခုမှတတိယသွားဟန်ဖြစ်ဟာဟုတ်တယ်ဟုတ်တယ်ကျွန်တော်အခုမှတတိယရတယ်ကျွန်တော်မျက်မမြင်မင်းကလေးနဲ့တိုက်ခိုက်နေရတွေ့လို့ဝင်ကူမိတယ်မကြခင်မှာပဲသူမရဲ့ဖော်တယောက်ရောက်လာပြီးအဲ့ဒီနေရာကနေခေါ်သွားတယ်ဒီမင်းကဘသူပဲဝါရဲ့မင်းဆိုတာကျွန်တော်မသိပါဘူးအဲ့ဒီနေရာမှာကြံခဲ့လို့စီးခဲ့တာပါဒီမှာကို့လူဝေးလေကြောင့်ပဲစကားတွေပြောမနေနဲ့မင်းစကားတွေကိုတလုံးမှမယုံဘူးကျွန်တော်အမှန်တိုင်းပြောတာပါမင်းကဒီလိုညင်းလို့ရမလားချမ်းပိတီပြောပြောဆိုဆိုကြံဖုံကိုသူ့ဤအယူစင်ဆုံးသောတိုက်ကွက်တစ်ကွက်ဖြင့်တိုက်ခတ်လိုက်တယ်ကြံဖုံသည်ရှောင်တိန်ပါတော့လေမလွတ်ပါမီးပေါ်လဲကျသွားတော့တယ်ဘလို့လေငါမေးတော့အမှန်ကန်မဖြစ်သေးဘူးလားကျန်းဖုံးမှာပက်လက်လန်းနေပြီးပါဇက်မှာလည်းသွေးများထွက်လာတယ်သူ့ရဲ့မျက်လုံးများပြောင်းဝီလာပြီးမူးနောက်သွားတော့တယ်သူသည်အသက်ကိုမှန်မှန်ရှူရပြီးမရတော့ပါချန်ပေးတို့လူစုသည်နောက်ဆုံးကျန်းဖုံးကိုဗာမျှမေးလို့မရတဲ့အတွက်ဒီတိုင်းပဲဖြစ်ထားခဲ့လေတော့တယ်မကြပါချင်းအဖို့တူတောင်ကမှုတစ်ခုပေါ်သို့ရောက်ရှိလာခဲ့တယ်သူစဉ်မင်းငါကောင်နဲ့လူငါယောက်တီတောင်ကမှုပေါ်မှာမင်းများတုံဆိုင်၍ထွက်သွားကြသည်ကိုတွေ့လိုက်ရတော့တယ်။သူ့ရဲ့မျက်လုံးများချက်ချင်းအယောင်တောက်သွားတယ်။မင်းပေါ်မှာဝေးရုံနေတဲ့လူကိုတွေ့လိုက်ရတဲ့အခါသူဒေါသထွက်သွားတယ်။လူငယ်တဦးကိုလူငါယောက်ကရင်ဆိုင်တိုက်ခိုက်ခဲ့သည်ကိုသူမျက်မြင်တွေ့ခဲ့ရလေတယ်။ဒါကြောင့်ကောင်လေးအသက်မှာရှင်မအောင်မလား။သူအဲလိုစိတ်ပူပန်ပြီးတောင်ကမှုပေါ်သို့တက်ခဲ့တယ်။တောင်ကမှုပေါ်တွင်မိသည့်လူသားတဦးကိုများမတွေ့ရပါ။ဤသို့ဆိုလေလူငယ်ကိုသူတို့တက်သွားခြင်းသာဖြစ်တယ်အဖို့သည်စိတ်ထိခိုက်စွာဖြင့်တံခမှုဘော်တွင်လှည့်ပယ်၍ရှာလိုက်တယ်ထို့ကချုံဝုတ်ထဲတွင်ဒလိန်ကောက်ကိုတည်ဆုံးနေသောလူငယ်လေးကိုတွေ့လိုက်ရတယ်လူငယ်မှာသူ့ဆိုင်တွင်မုံစားစင်ကဝတ်ဆင်ထားသည့်အပြာရောင်ဝတ်ဆောင်ကလေးနှင့်ပင်ဖြစ်တယ်ကန်ဆိုးလိုက်တာကောင်လေးရဲ့တော်တော်ရက်စက်တဲ့ကောင်တွေလူတွေကိုခွေးတစ်ကောင်လောက်မှတန်ဖို့မထားဘူးအီလီငါတို့ကလည်းသူတို့ဒီတိုင်းပဲလှုပ်ခဲတာပဲမဟုတ်လားထိုအခါလူငယ်ဤဝမ်းပိုက်သည်မြင့်ချီနှိမ်ချီဖြစ်နေသည်ကိုတည်တည်ချာချာတွေ့မြင်ရသောအခါအဖို့သည်မျက်လုံးများဝိုင်းဆက်လာပြီးကျန်းဖုံးဤခန္ဓာကိုယ်ကြီးကိုမှချီ၍သူ့၏မြင်ပေါ်သို့တင်လိုက်လေတော့တယ်။မိုးမြင့်တိုင်းချမ်းထဲမှာပေမာတိုင်းကွက်ကြီးငောက်ကွက်ပါရှိတယ်။ပထမဆုံးကတော့လေပွေလေဦးဓားချက်မျိုးဆိုတဲ့တိုင်းကွက်ပဲကွ။အဲ့ဒီတိုင်းကွက်ဟာကင်ထားတဲ့လက်နက်နဲ့တူခန္ဓာကိုယ်ကိုခြာလက်ပဲရမ်းလိုက်တဲ့အခါတစ်ဖက်လူတိုက်ကွက်နဲ့လက်နက်တွေဟာဘလို့မှထိုးပေါက်လို့မရတော့ဘူး။ဒုတိယတိုက်ခွက်ကတော့မိုးမီတိုက်ခွက်ပဲသူကလေကြောက်စရာကောင်းနေအမင်းကိုခုန်တက်ပြီးပြန်ကျလာတဲ့အခါလက်ထဲမှာခိုင်ထားတဲ့လက်နဲ့ဟာဆက်ဝိုင်းလို့ရှမ်းပြီးရန်သူရဲ့ခန္ဓာကိုယ်အနှံ့ကိုမလွတ်တမ်းထိုးပေါက်မိတာပဲအထက်ပါစကားများကိုပြောပြနေသူမှာကြောက်တောင်ရွာမှာမုံဆိုင်ပိုင်ရှင်ကြည်မှုထီပင်ဖြစ်တယ်ကြည်မှုထီပင်ဖြစ်တယ်အားလက်တော်ချိန်တွင်ကြည်မှုထီကတစ်ချိန်ကအကြောင်းအရာများကိုကျန်းဖုံးကိုပြောပြနေခြင်းပင်ကျန်းဖုံးမှာကြည်မှုထီကမိမိကိုကေတင်ခဲ့တဲ့အတွက်အသက်ရှင်နေရခြင်းကြောင့်ကြည်မှုထီကိုအလွန်ပင်ကျေးဇူးတင်နေမိတယ်ကြည်မှုထီထံမှချမ်းထီတို့အကြောင်းများကိုပြန်လည်ကြားသိရသောအခါတွင်လည်းအလွန်ပင်ခံပြင်းစိတ်များပြင်းထန်လာတော့တယ်သို့တော်လေသူသည်မိမိအားစောင့်မျှော်နေမိသူဝါကိုတတိယလာတယ်သူဝါအတွက်မျက်စိသမားတော်ထံသွားရန်တိုင်ပင်သောအခါကြည်မှုထီကပြင်းပြင်းထန်ထန်ကန့်ကွက်လေတော့တယ်လူလေးရဲ့မင်းရဲ့စိတ်ကူးတွေလွဲနေပြီထင်တယ်ပြောပါပါကျွန်တော်နားထောင်ပါမယ်ခင်ဗျာငါမင်းကိုပြောထားပါသေးတယ်လောကမှာကျန်းဖုံးဆိုတာတည်သွားပြီကွာလူလောကမှာမရှိတော့ဘူးအဲ့တော့မင်းဟာကျန်းဖုံးအနေနဲ့ဒီလုပ်ငန်းတွေဆက်လုပ်စရာမလိုတော့ဘူးမင်းဟာသူ့ဘအတွက်မျက်စိကုစရာစီသွားမယ်နောက်သူ့ဘကိုသွားခေါ်မယ်ဆိုရင်မင်းကိုဖယ်နည်းနဲ့ပြဆိုပြန်တွေ့အောင်ပါပဲအဲ့ဒီကမှာမင်းမခံရမှာမလွယ်ဘူးအဲ့တော့သူ့ဘအခုတိုင်းဆိုရင်သူ့ဘဝလုံခြုံနေပုံရတယ်ငါအနေနဲ့အခွင့်အရေးမယ်ဆိုရင်မင်းရဲ့တာဝန်ကိုငါဆက်ယူလိုက်မယ်မင်းအနေနဲ့အမြန်ဆုံးထက်မြက်တဲ့တိုင်းသမားဖြစ်အောင်ကြိုးစားဖို့ပဲအဲ့ဒီအတွက်ကိုလည်းငါမှအစီအစဉ်တွေရှိတယ်ကဲအရက်တူသွားပဲခဲ့ပြန်လာရင်ငါပြောပြမယ်ကျန်းဖုံးသည်ယခုကရရတင်းတင်းပင်သွားလာရတယ်ကြည်မှုထီကကျန်းဖုံးအားနာမည်ကရုပ်ကိုပါပြောင်းလဲပေးထားတော့ကြောင့်ပင်သူ့ဤနာမည်သည်ယခုကကျန်းဖုံးမဟုတ်တော့ပါကွန်းကျုံစုဟူသောအမိကိုပြောင်းလဲပေးထားပြီးဖြစ်လေတယ်။နေရတူအလီလီပြောင်းလဲခဲ့ပြီးကျောက်ဖြူရွာသည်စီကားစဲစီကားနေပြီးတယ်။မုံဆိုင်ရှင်ကြည်မှုထီသည်လေညနေဆောင်ပြီးဆိုလျှင်မူးမြဲမူးနေတယ်။သူသည်ကွန်းကျုံစုကိုထူးချွန်သည့်တိုင်းပညာသင်ဖို့
ซีลูไลตีนเอาไปเอเยสัยดูตาเนี่ยนี่ได้ยาวสีลายาพี่นี่ท้องแสงใจกว่ากวนจ้าโตประเดี๋ยวเป้าหมายในยากูช่วยเชก้าเอเยกูเต็มมีมีตอนนี้เลยกวนจงสุทัดตัวตีมานั่นละจอบีพี่ตัวเลยตูตีกวนจงสุกูจะนี่มาไม่มีบ้างเชิงกันละนั่นละจอบีพี่อยู่เลยกวนจงสุดีซีเสียผู้เจ้าเนี่ยเส้นพี่ตัวบิ้วตูเทนทาไลเดย สิ่งที่ผู้เจ้าเนี่ยเส้นเปลี่ยนมีตีนี่เนี่ยมาสู่กวนจงสุดีทำเมียโตแต่ทำไมถึงอุปเชลามีมาไม่รู้รบาชีจิมูทีก้าทูเซงก้าที่เป็นลามาผ่องหน่อจีพิโอเคโตสิ่งที่มีอากูเล่ไม่มีนี่เลยที่แบบผ่องหน่อจีก้ามีอาเกตินวีพิสูทาเซงผู้เจ้ายาวสีลาเซนเป็นตูดีเอเยมีอาอัลลอฮ์จอมูเนตอนเลยผ่องหน่อจีกูมูอัลลอฮ์ลิซาเกเลยผ่องหน่อจีก้าตัวอาท้ามกันบุสมาตอนเด็กเกติกูตัวเล็กแค่วิเกติปีเกเลย มีที่อาจารย์สอนสุดที่คุณรอจิมูทีที่ดีจ้าจ้ามันตียาบ้างผู้หน่อจี้จิมูทีอ่ะพี่เกดีมาผู้เจ้าตีอารมณ์ดีอ่ะเสียงมีมาโตแต่พี่น่าเชื่อพี่เจ้าหูจังโมนายตูนี่ทันที่หูติชยาเลยตัวตีตัวจ้าเส้นสายมาเกรงจังสุดที่ ทั่วผู้เจ้าทำมาปีนี้มียาเก็บภาษีหูเลยสุดเอาในมีเลยทุกข์ใครตัวอีสบวยปีมาลุงเงือดอูพี่โตจะกล้ากูจ้าเลยยาเลย ง่ายมาเอเดเมงลีเดียวเนี่ยพอที่เดียวเหี้ยนี่เลยเปียเอเดเลยง่ายพี่ยังไม่สวยปะตัวลูกดูที่เอากูสงสารใครลูกงานเล่นไรสงสารนะมาดูลูกเอเยล่าต่างดาวเมื่อสงสารเนี่ยมาดูเลยในเมกะเจ้าพ่อเนี่ยทำไปไม่รู้ว่าสงสารลูกมียาบุจิมูทีดีตัวลูกพี่โตจะกำยังกูน่าสวยเนี่ยมาเจ้าพ่อพี่เกดีไม่มีมารีเนี่ยพอที่สุดที่กูชัดเจนตีไรเดย์ตัวดีไม่มีมารีด้วยสวยเสียวเหมือนตัวมีเดย์ เกี่ยวกับเช่นที่รู้กันเนี่ยดูมีภาคจิมูทีดีเชิงเกตุดีดูบีทุ่งเงี้ยกูติดติดจ้าจ้าจีไรเดย์เมนูเองอะเอเดียวงาตีบาร์เลยงาสีลาบุนุไลซามาอะบ้าจิมูทีเนี่ยตีเลยเฮาล่ะทราสูจะนอนลุไลปามเฮทุ่งเงี้ยดีซาตาบีนอสเซก้าเปลี่ยนตัวลีโดเลยเนี่ยนี่มีทุ่งเจนเราด้วยจิมูทีมองแสงดูมีเนี่ยกางยาวสีลาเลยจู่ยี่เนี่ยตัววารุเป็น จิมูทีสุดาเข้าไปเลยเชิงอะจะมาดูตีเดี๋ยวสุถ้าพี่แม่เชื่อจะมาไม่ตีบาร์ละอีซีซีไทยมาลีเจ้าเชียงพี่มาเม่เขมยารู้จำพ่อสุดเลยลุงเงียดยากุชานีเดี๋ยวสุดเลยจะเดินจามิลุเจ้ากับเพื่อนก็เลยด่าบ้าถ้าสุจำพ่อกูเชื่อตีเดี๋ยวพ่อกูตูเป็นมาเลยตู้เนี่ยจำพ่อกูอยากคุยเชิงด้วยลุลูกกันไหนเชื่อเนี่ยตีดีหูมีตู้จะอุดยากุมีมาเปลี่ยนลูรัวบ้าเปลี่ยนอะไรเลยแต่ตียาเชื่อมีสุดีกันเดี๋ยวจะมาดอดจะซ่าเชื่อ
ဟုတ်ပါလေအဲ့ဒါကိုရှေ့ပြန်ခိုင်းကတည်သွားပြီသူ့ကိုတိုက်ခိုက်တပြတ်သွားတာပါပဲဗျာជីမူတီကမန္တာရောမားနာရောရောနော်ကြီးပြောပြလိုက်တော့ခါသူ့ဟာထမငူရှိုက်တယ်များထွက်ပေါ်လာလေရောလေသူမတီဂျိန်ကိုနေတဲ့အတွက်ကျူးရင်ကနေတိတ်ထားရလေတဲ့အတန်းကြမှာသူ့ကိုဘယ်သူတက်တော်လာလေချမ်းပီကတက်တော်လာသူ့ကိုယ်လိုက်မဲ့တချို့ပြလိုက်တယ်ထာရီကိုတွေးပြီးခင်ဗျားတို့စေမကောင်းဖြစ်မနေပါနဲ့တော့သူ့
ตัวมาเลยทับเช่นตัวมาเราจะเห็นได้เลยป่ะตีมาเลยตัวว่าเสียงดังมาเนี่ยจะไล่ไปไปว่าไหมจู่ยังเนี่ยตัวว่าเรามาวันต่ออายาพี่ตัวจานี่เลยว่าเสียงดังว่าเสียงดังที่เจ้าผิวยาชีบะจวนที่ที่ดีดีชีนี่เลยเมียนต้องงานที่ว่าเสียงดังสิ่งตัวอุติพิลวันนี่เลย จิมูติกาเชื่อมันในวิอุสังขตัวเจ็บตัวที่ตัวไอ้จังกูเจ้าพงกาเปียบยาทาตัวจังเอลเลอร์เป็นตนาในมีเดย์ถ้าจังเลยจะคือแกตัวเอเป็นแม่แข่งกับตัวมารีกูตัวมารอจีเกาชูชีอาว่าเส้นจังตัวคอลาเจ็บไปแม่โมลินตัวกาตัวนี้กูจิมูติกาจะว่าจังเชื่อมยาอะไรเดย์แกจังว่ากูรู้เมนูตัวจ้าไปรู้เจ้ากาลเราจะพันเนี่ยบุมาไล่ตัวบุเมนูยังเมนูกังกูที่ยอมมาไปทากเกมละเจ้าพยายามตัวไปยามละ เชื่อไม่เปลี่ยนตัววะโอเควิตัวเสียงเปลือยจะมาเปลี่ยนอะไรกันเชื่อสิกูเป็นอะไรกันวะเมย์ก็ไม่รีทับเชื่อจะดูแลหัวใจยาวจีมูดีดีจู่ยันดูในคุยกับเปลี่ยนตัวลีโร่เลยจู่ยันเนี่ยตัววะดูดีว่าเส้นจังมาดูได้แค่ชาโร่เลยตัวนั่นอือสกัดที่พี่อพยพเนี่ยจังมาเกิดจะลาเกียร์
จ้ากูเกิดตัวเอ็งลีตะลังกูด้วยสิลายาลีรอเลยจ้ากูเอ็งสิกลีตัวยาวสิเดนี่จูเสียนดีเกะแค่จิลายเดอดวนายจะจองที่อากูมีมาดูยาบ้าจูเสียนดีตัวว่ากูเลสเวยเอ็งเนี่ยตัวเลวิงกาจิชูเนซิอแต่งาเซกันสิอพ่อตัวทลาบีปากกิสาเลยจะมารู้แต่มารอจีเก่าจีกูสงสารยามาเชนตัวเป็นมาชูไหนมาตลอดเชนกิสากะก็แต่มารอจีสิมาเสกูตาบัวไปเชนเอ็งเนี่ยกูวันไทยจ้าบ้าอ๋อ จ้ากูเองพี่ตัวเล็กแข็งอ่ะอดอเจ้าหลาเลยพี่สีมีกูตัวเนี่ยดูเสน่ห์จะทาดีมาชี้จูเสียเป็นเก้าหลาเลยเอ็งเชื่อพ่อเอ๋ยจูยังดูอ่ะนี่อาทังเกี่ยมีไปตัววายเชนิกูที่ชีตัวบงยาเลยเอริกลีมาเมลังกูกูตาเจ้าหลาเขาบอกเลยเชนตอนนี้เสียที่เก่าชูเอ็งเชื่อพ่อเอ๋ยแล้วก็ยังไรไปจ้าเสียที่เก่าชูเอ็งมาไปทับไปไหมเชนูเสียที่เนี่ยดูไหนมาลำเขาผู้เฮ้พับชิลูเลย เสียจีอาจะท้าดาวมาเสียว่าเป็นไรสุสานนี่เด้อเนยจงตระหนักดอกเจ้ามาเบ้ท้าแท้มาจีก้าจะมาเสียจีเอวยาวิสาจูสูบเป็นเนี่ยตุเดียวบ้าจะมาตัวที่มาท้าเกมเสียจีหลายแต่จูจังเปียบยาบีบ้าท้ารอชินุตพบบ้าเบ้จูยังก้าตัววางกูตายาแพทายมาพบเจมเต็มยี่กูรู้เป็นยังไรกันเลยพ่อมาเสกุตคูชิลูบ้า เอเกวิเสียจีก้ากูตาไปเจเน่เซนามิชิอพ่อชินีเดตเวเปียงคอตัวรอลุเจ้าเสียงพ่อเลยไหมอพ่อไม่ชิโร่ตัวเปียงลุลุเลยไม่ยาวดีรอมาพิพิเดียนี่เนี่ยกูตาไปรอมาเป็นเผาละอพ่อเจ้ารักแม่มาเลยจะมาเลยแม่สิมีเมียเจอพ่อสิมีเมียสองเปียงลาเกไหมเนาะอพ่อเมียจะจูซูนีมาว่าแต่ไม่เย่จูยันดีตัวมาสู้จังท้าต่อหุยชูกูตัววันละเทตุเทปีลายปีดิ้งหุยไอเทมอ่ะสระสังยิ่งตาทารีเสียจีเนี่ยดูเด็กกับปีลายปะ เขาเก็บว่าพ่อจูตัวมาเอลูกพี่มีเมียเวจาลาโรเลยพ่อจูยังตัวมากูชอบมองในตาเขาเอ็งเชื่อมิวแต่มีจีก็นอกใจวิว่าสิ่งต่างบ่มาเซงเกลีโรเลยแชนจูมิวแชนจูมิวดีลูมิอาพี่อาแมนเขมิอาสิการนี่เองแชนจูมิวอีจะตีสาวเอ็งว่าสาตาวสายด้วยเลยลูกจะโดนเมียเมียสาตาวในตีก็ดูสิอะไร เช่นคือทูซาเต้าสายเดียดวิอวิสาเต็มเพียงสาวิเซนทาดีลุงเงี้ยที่เอาดีสบวยตะลองด้วยทางกาอพูดแต่เอเยอเนงเงี้ยมาจ้าบีแต่เซนเซนต้องในตีกูดูยาเร่ตัวอีเมียนามาแต่ส่งตะคู่กูอันลงอเมมาจีมันแอพี่ในบงชาเร่ถ้าเจ้าตัวดีสบวยกูเลตินี่แต่เช่จีไลมียาโอ้งเงี้ยแต่เช่ทรัพย์บอลาเร่เอ็งว่าซาเต้าสายอันลงตะมาลีกาตัวน้ากูกับยากยาวชีลาบีกูลีเทียบ้าลูชิลูเล่ เจ้าก็ยังงงกูแล้วเลยด่าบ้าตัวดีไอ้ยังไงเงี้ยกูตาบีดีเนี่ยใส่เดียมาอะไรเมียทว่าแค่ลีโร่เลยจงเลยดีลีเทนอ่ะเงี้ยสิงกิริกาสงสารลากิติเช่นที่อามาจีพี่ดีตัวมาเลยลีเทนเกตุบีเงี้ยสิงกิริกาเช่นที่เนี่ยทบทาจีได้ใส่เกจิมชีต่อจ้าตัวมาพัตตาติชานีเกตุพี่ดีตัวมาอัตตาดีชักกูก้าชิเซนีบาพี่บีลีเทนดีเมียงกูเมียงสังตัวปูบีดีเนี่ยเองเดียตัวพี่เวลาเลย จงเลยดีลีเทงกูตั้งพลายบีสิเป็นยากูพูดแต่ไปเองลูลี่ไม่เปรียวตัวนี้อะไรทอจีไม่เอาติดจะที่ยาราเบจีโน่จีเลยมีอยู่ขนาดตัวราวาทอจีเอไม่อยากจีเลยอยู่พาตัวเราจ้าเลยลีเทงอ่ะตัวอีพากเองสี่ขันดีด้วยจีเลยมีอยู่ตัวยาดีจังมีอากูเปียบยาไรเด้ตัวรูปีซาเลยไม่มากูไม่อยู่ในอ่างลูลี่นาบีลูลี่อ่ะเงี้ยมาดีเด้จีโน่เลยเสียบุญสาวาบุตรจีเอถ้าแท้ทอจีที่มาตัดเด่นดูดีทวันนี้ยามเฮาละ เขาเดือดรู้เลยเจ้าหน้าผู้พิพากษามาเอาภาพเชี่ยมาเลยหูคุยกับสุดีมาเช่นที่กูพิจารณาไปอืมอภิยาพาลูกเลยเปลี่ยนมีเลยพิจารณาเอาตู้เลยเฉพาะตู้ช่างมีตาสุสีกูแล้วนั่งลองเช่าอะไรเต็มอยู่แล้วองค์จู่ๆพิจารณาไปทับไปไหมแต่ที่จริงตู้ช่างอ่ะเอริกิสากูพองๆพีพีเนี่ยซีเซนไรจ้าลูกภาพเชี่ยสุดาจะจู่มาตีไรจ้าบูแล้วก็ประตูอันหลังเลยตู้ช่างอ่ะตู้มีมาเลยโอเคบู เลี้ยงยอมมาในกูใครเนี่ยเอ้ยนะตัวมีมาเลยมาดูแลเปียเอริเลี้ยงยอมมาเนี่ยแล้วนั่นเราเปียเหรอเราบ้าไปจงเลยสิ่งก็สาวตีเนี่ยลีเทียนใส่เด็กทอดตามยาพิลาพิโนเลยตัวดีบ้ามาพิโนยามาพิโนเลยเอ็นเดียมาพิจารณาตัวเราเลยจงเลยดีตัวอีดูพิจารณาตัวกูจีก็น้ำเลยในสวาพิเขาขายยาในมีโนเลยจีเจแค่นาดีตัวกี่อาทิตย์เช่นจูมิวอีลูซิกาโตและมาจีบอดเรนที่สุดเลย ทุกอย่างที่กูจีจีอภิเขียนเช่นเช่นตะเคียนดีมีมีอาทิเช่นตาเจ้าวาดีกูแค่แม่วิชาไปเลย
တတိယသူရှောင်းသည်ကလထာကြီးတလုံးပေါ်၌ထိုင်ကသူရှိမှလူငယ်တယောက်ကိုကြည့်၍မတူလို့မကျေလွန်သောလေတန်းဖြင့်ဒီကိစ္စကိုငါအနေနဲ့အမျိုးမျိုးစဉ်းစားပြီးပြီအကယ်၍အုတ်ချုပ်၏အာဏာပိုင်တွေကိုတိုင်တန်းမယ်ဆိုရင်သူတို့လက်ထဲမှာရှိနေတဲ့ငါမိကလေးကဒုက္ခရောက်သွားနိုင်တယ်ဒါကြောင့်မင်းတို့တယောက်ကိုခေါ်လိုက်ရတာပဲဘလို့အကြံဉာဏ်များပေးနိုင်မလဲလူငယ်တယောက်သည်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။လူငယ်တယောက်ဆိုတော့လေအသက်မှာ30ကျော်ဝန်းကျင်တွင်ရှိနေသောသူများပင်သူတို့သည်ထိတ်တန့်တိုင်းသမားနှစ်ဦးဖြစ်တယ်။သူတို့၏အမည်မှာဝမ်းလီနှင့်ဝမ်းဟန်ညီကိုနှစ်ယောက်ပင်။ဝမ်းလီကတခင်ကြီးကဘလို့ဖြစ်စီခြင်းတလဲ။တခင်ကြီးရဲ့ဆန္ဒကိုပြောပါကျွန်တော်တို့ညီကိုကတက်နိုင်တယ်လို့ဆောင်ရွက်ပေးပါမယ်။သူတို့ကငါးစီမှာငွေတသိန်းတောင်းထားတယ်။ဒီငွေလောက်ကိုငါမနဲ့မျောပါဘူး။သူတို့ကဂတိတိုင်းငါမိမလေးကိုပြန်လာပြီးမှလား။အဲ့ဒီချက်ကိုတော့ငါစိုးရိမ်မိတယ်။ဟုတ်ပါတယ်ငွေတသိန်းကိုသူတို့လက်ထဲရောက်ပြီးမှသူ့ဘာကိုမပေးဘူးဆိုရင်တခင်ကြီးတိတ်ပြီးနင့်တာပါလိမ့်မယ်အဲ့တော့မင်းတို့ကဘယ်လိုလုပ်ချင်လဲဝမ်းလီတို့ညီကိုတီတူတိုင်ပင်လိုက်တယ်ထို့စဉ်အခန်းထဲသူလူငယ်လေးတူဦးရောက်ရှိလာပြီးတခင်ကြီးခင်ဗျာဧည့်သည်တယောက်ကတွေ့ခွင်တောင်းနေပါတယ်သူ့နာမည်ကလီထင်းလို့ပြောတယ်အခန်းထဲကိုလွတ်လိုက်ပါမကြမီလီထင်းသည်အခန်းထဲသူဝင်ရောက်လာကသူ့ရှောင်းကိုလက်နှစ်ဖက်ဆုပ်၍အယူသေးပြလိုက်တယ်မောင်ဝင်ကအကျုံနဲ့တွေ့ချင်တာဘာကိစ္စလဲကျွန်တော်ဘယ်ဟာစပြောရမယ်တော့မသိပါဘူး။အေးတခင်ကြီးမှာအကြက်တဲတခုရင်ဆိုင်နေရတယ်လေသိရပါတယ်။ဟေးငါမိသားစုကိစ္စမင်းကသတင်းကြခဲ့လို့ဟုတ်လား။ဒီမှာအဲ့ဒီကိစ္စတွေကမင်းနဲ့မဆိုင်ဘူး။ဒါကြောင့်ပြန်မာတော့ကျွန်တော်တက်နိုင်တဲ့ဘက်ကနေအကူအညီပေးချင်လို့ပါ။ထို့ကဝမ်းလီကသူ့ရှောင်းကိုကြည့်ကောင်းတခင်ကြီး तू ဘာပြောချင်တယ်လဲဆိုတာစောင့်ကြည့်ပါဦး။ကဲညီလေးဘာပြောချင်တယ်လဲပြောပါကျွန်တော်တည်င်းတည်းတည်းကြားရတာကတော့တခင်ကြီးစီမှာငွေတောင်းထားတယ်လို့သိရပါတယ်ကျွန်တော်အထင်ပြောရရင်အဲ့ဒါလိန်တောင်းထားတယ်လို့ထင်ပါတယ်ဘာလိန်တောင်းတာဟုတ်လားမင်းကဘယ်လိုလုပ်ပြီးသိတယ်လဲဒီကိစ္စတွေအလုံးကျွန်တော်သိပါတယ်ဦးလေးသူ့ထင်းတို့ကိုပြစ်စည်းယူတက်ဖြတ်ပြီးသူ့ဝါကိုသူတို့ခေါ်သွားခဲ့တယ်ဒါပေမဲ့ကျွန်တော်နဲ့မမျှော်လင့်ပဲတွေ့လိုက်လို့သူ့ဝါကိုကေတုတ်ခဲ့တာကျွန်တော်ပါပဲကျွန်တော်သူ့ဝါကိုခေါ်ထုတ်သွားလို့ကျွန်တော်ကိုသူတို့ကဝိုင်းပြီးတိုက်ခိုက်တယ်ဒါပေမဲ့သူ့ဝါဟာအဲ့ဒီချိန်ကလေးကတခြားနေရာမှာလွတ်မြောက်နေပါတယ်ဒီတော့သူဝါဟာသူတို့စီမှာမရှိပဲငွေညစ်တောင်းနေရမယ်ဖြစ်ရမယ်ဟုတ်တယ်သူဝါထွက်ပြေးလွတ်မြောက်နေရဆိုတဲ့တဲ့တင်ကြောင့်ငါလူနေရာကိုရှာခိုင်းတဲ့အခါမှာမင်းကြားသိခဲ့တဲ့အတိုင်းပဲအလောင်းတွေပြန်ရောက်လာပြီးငွေတောင်းနေစားပါထည့်ပေးလိုက်ပုံရတော့သူတို့ပြန်ဖမ်းမိတော့ကောမဖြစ်နိုင်ဘူးလားလီထင်းတွေ့ဝေသွားတယ်သူ့ရှောင်းပြောတကယ်သူလည်းဖြစ်နိုင်ပြီသူမဟုတ်လိန်ရီငွေညစ်ချင်းလေးဖြစ်နိုင်တယ်သူစဉ်းစားနေစဉ်သူ့ရှောင်းကယခုသူတို့၏အစီအစဉ်များကိုပြောပြတော့ကလီထင်းကအကြံတစ်ခုကိုဝင်ရောက်ပေးလိုက်တော့တယ်ဒီလိုလုပ်ပါလီထင်းသည်ထိုကဲ့သို့ပြောပြီးသူ့ရှောင်းနဲ့ဝမ်းလီတို့အားသူ့၏အစီအစဉ်ကိုပြောပြလိုက်လျော်တယ်နှင်းများကလုံးဝမတဲကွေသေးပါသူတို့လည်းလူတစုသည်ထိုနှင်းများမကွေသေးမီအချိန်ကပင်ထင်းရှူတော်သို့ရောက်ရှိနေပြီတယ်ထိုလူစုမှာချန်တီတို့သားဖာနဲ့သူ့ဤတပည့်လက်အောင်ငယ်သား၅ယောက်ပင်ချန်တီကချမ်းပေကိုကြည့်ကထိုက်ဖုံးတဲ့ရင်ကိုမင်းဘာမှမကြားဘူးလားဘလူမဆုံဆန်းလို့မရဘူးအားလုံးကိုရန်သူတူဦးကတက်ပြစ်လိုက်တာပဲဖြစ်ရမယ်ဂိုင်းကိုအန်တူးတဲ့ရန်သူတစုံတယောက်ရှိနေပြီကွာအဲ့ဒါကိုမင်းတို့ကြက်ကြက်တတိထားထိုက်ဖုံးတို့တည်ဆုံတာအတိအကျသိရတယ်အဲ့ဒီရန်သူကိုကျွန်တော်အမောက်ချေဖြစ်ပါမယ်ချမ်းပေသည်မိသည့်စကားမှပြန်မပြောတော့ဘဲလမ်းမတစ်ခုစီသို့ငေးကြည့်နေပြီသူရှောင်းကကောအဲ့ဒီငွေတသိန်းကိုရှော့ရှော့ရှူရှူလာပေးမယ်လို့ဖေးတင်သလားဒါတော့ကံတေကံမှဘယ်ပြောလို့ရပါမလဲကွာဒါပေမဲ့သူရှောင်းဟာအာနာသားတွေကိုအကြောင်းကြောင့်အသိမပေးတာတော့သေးကြတယ်ဒါကိုကြည့်သူမိအတွက်ငွေပြီးမှာပဲတခြားတစ်ခုတော့ရှိတယ်သူကိုယ်တိုင်တော့လာမှာမဟုတ်ဘူးကိုယ်စလဲလွတ်မှာပဲအကယ်၍လွတ်လိုက်တဲ့ကိုယ်စလဲတွေကအပြည့်ဝတော့လကောင်းလုံးဝမပေးနိုင်တဲ့အကြောင်းတော့လကောင်းပြောပြီးကျွန်တော်တို့ကိုတိုက်ခိုက်ရင်ကောမပေးချင်တဲ့ဆန္ဒရှင်ကိုယ်စလဲတောင်လွတ်မှာမဟုတ်ဘူးဒါကသူစကားကိုဆက်မပြောတော့ပါအကြောင်းမှာမင်းနဲ့ကောင်တီသူတို့ရှိရသူအပြည့်လွားလာနေသည်ကိုတွေ့လိုက်ရတော့ကြောင်းပင်မင်းနဲ့ကောင်ထင်းရှူတော့သူတန်တန်မမပြေးလာကြတယ်မင်းပေါ်မှာလူနေရောင်မှာဝိစုံနဲ့ကိုဝိစင်၍မျက်နှာဖုံးများကိုဖောက်အုပ်ထားတယ်ရှေ့ကလူဤမင်းပေါ်တွင်လီထင်းအောင်လက်ပြန်ချူတုပ်၍မျက်နှာဖုံးအုပ်ကတင်ဆောင်လာခဲ့တယ်ဝမ်းလီသည်သူ၏ခါတွင်တရှိတလက်ကိုချိတ်ဆွဲထားသည့်ပြင်တမောင်တချောင်းကိုလက်မှအသင်ကင်ဆောင်ထားတယ်ချမ်းတီတို့အုပ်စုသည်မြင်းနဲ့ကောင်းတဲ့တူမျက်နှာဖုံးဆွထားသောလူသုံးယောက်ကိုအကဲခတ်လိုက်တယ်။သူတို့၏စိတ်ထဲတွင်သူ့ရှောင်းသည်မိခဲ့သူသောလူသားမျိုးကိုလွတ်လပ်လေတနည်းဟုတွေးနေပုံစံတယ်။သူတို့ခုနှစ်ယောက်စလုံးလေးမျက်နှာများကိုမမတ်မိစေရန်မျက်နှာဖုံးများဆွထားတယ်။ခင်ဗျားတို့ဖန်ထားတဲ့မိန်းကလေးကဘယ်မှာလဲ။ဝမ်းလီအော်မေးလိုက်ခြင်းပင်။မင်းတို့ကဘာပေးရမယ်ဆိုတာမသိဘူးလား။ကျုပ်တို့သိပါတယ်။သူ့ဝါဆိုတဲ့မိန်းကလေးဘယ်မှာလဲ။အဲ့ဒါကိုပဲအရှင်းပြောပါ။
Chandy, wanli si malu ko lanyu tuwi. Tua betul le. Ena mengeli ni lele bu pisi be. Menu wile sama melone, betul le, biasan. Wanli ka li teh mena pangku, kau mak niwi sejulai dori. Chandy, mila yadi mengenca, mena kuat kene biadori. Tu mila yadi ma li teh pipi, mena dekulang le nese tato cang puyang nu meyu ni le. Li teh di mena pangju tato ka, tu piku tu mila yadi, alang seti kai tato tu pih. Apa? Miba hodi, tadami go, bonti di hui mishiba. Mimia pe, sutuanti tadami psipasi. Miba mia anipi, jima tom yadane, quinlo taya di tapsi. Tushi nai, nai set tari dre. Puya, new meni do, taya miago jiga, say tetri, nazinsa kanzala yari. Tu, doda psapi, she do do doka, waliga, let him out demiapi, li ti lemugu tautalai bi. Kimia no so laiba. Kimaruga, mainly will be a bee, do go to doa, now tell a piano dama do rawoo. Do shang with your labor, not that a coupe, allo, be long like do like me low. The boys are what do a gamala. Kimaita at the taro, de masuri, do my tatamile, diluene mesura, Kimaru good jensa in him since I came la. Hey, do let two dine at two game, not a little denium, darry tame since I will, minutory allo do kaya mesura, mimi and mataba. Oh, Dilula, tu shangale, dilu the bomb you wish you are. Do me the gente wasi, Kimai dago, piantaya, genebi lup your tawari, Dido, Kimaru the bobby. Toga, tempiga, shedu duga. Digong at the Namosi am Luau, General Lungama, we shall tell you, madame, allo shimpi amabe. Nabiome, me up say baitasa. Tantiga, one little good diga. Menu pansitara, but do get dasura, dini bim hola. Edo, tu shangle de qua, menu po, tayang lame, and yegale, but they will suraguro, menu sensami ma bolly. Wanli ga long wa so yo Thailand di amu ya mium piawe si mo ga sebi piu lai de. Chanty chanty, kimiaro ga gue piang ni do zha gebi. Aku de ga piang bi lo xia la la gu alu ga ti ni de. Yu zha ji ga le, men gu nei nei bu a ti pi ni bi su la ma men yo. E gao mali wo le de piang an mei sui no men gu zhe li gao mei tu xiang bu le xin pi mei e la gu da xin sa ba. Wanli di e lu piu bi di ne tru yi men gang gu la lan a dai piang le ga tru zhan bi mao ni tuan li yo de. Jampong ko, guanjong su. Jampong amigu piao ga, guanjong su hu, buwa te panti ta di. Jampong ko, guanjong su di, da chen lo, gan su ni ke ya ma, yakuro, gan gang la biu su nai paro re. Tain si a di, pu cha ga, tu a lakhan ga, tain pi nya, tin cha bi ke bi mahao pa la. Si pian kai nai, a piang le ji ma swa pi po la li re. Ganjo, Chanty ga, tapi tu, champi a, ganjau yadu, luai piang pilai champi lede. Ganjau yadu ni tu, si piang piang tangan gule pi alai de. Ngata, pilai bayu piang yang mabe, si piang piang tangan pinjago, licin tenyu guin si me. Taja, ngata, aku cima, tangan lewe yasi hati daya, licin mumpu yadi bu. Saya cawa pipi, champi, kedi pilai de, tu isi tiamaro. Tangan yang ngalat dia ni pipi, ngah pasang licin meni ya male. Tu. Eri lu, si yu lai de, chanty ga. Nga bai ka gati di me, mi bai ka li gati di ya me. Sai cha ba pipi, hu mingi li ya cha, song zhan ya, jino lu li ko lo ta ba li, jino gu rai li bian trai bi lo song zhan lai ba me. Gao ne, gao ne. Chanty yi miena, di ji li nian toa bi, ba di mao ani du, lan toa bi, a wii du, lan miao ji ga. A ku sui, nga ha, si pian kai zom hao toa bu, si pian kai ne, ba ma ma ta sai noa bu, ta cha, nga tra toa ro me li song pia lai de. Pia? งาอีเจนเนตเนี่ยชอบไปเจมี่อยู่ในไลน์ด้วยไหมมิงอ่ะลีทินเนี่ยด้วยกูบอกกูถูกจองไปแต่ตลอดอีเจนเจนนี่ตัวบุพี่มาตัวอะไรลูกพี่บ้าพี่ที่เก็บอยู่ในอะไรมิงอยากกินได้เป็นอะไรกูเปลี่ยนตัวบุไปร้องมาไม่มีบ้านเลยใส่ชาวบ้าพี่เป๋มิงเลยกูก็ยูใส่บ้าที่เดินไต่หน้ามาป้อมยังลาเลยไต่หลอกกันเลยมาดีนะเถอะเป็นอะไรมาดีนะปุ๊บีอันนี้กินอะไรจังงาเสียก็เป็นอะไรมาเป็นนิบุติดใจจังมาตัวกี่ลาโอเค ที่ยังไปด้วยงานเลี้ยงตัวเราไหมเช่นที่ก้าตัวอีสก้ากูอาศัยตลาดลีโร่เลยแค่ด้วยนายอาจารย์แต่จะยังเล่าอ่านไปได้เสียงยิ่งแต่นี้เลยตัวช่างอีเมน่าที่จีเลนันนี่เลยดอกลีจารอมาไม่เอาเจ้าจะยังมาไปลีเทียงเปลี่ยนลายเดย์ตัววัวตัวเล็กๆจะน่ากลัวแรงเกิดแรงเกิดอะไรบ้างท่าจะตัวรัวเลยนะบีวิญญาณจะเรื่องสุดจะน่าตีรับบ่ ตัวเล็กๆมาเจ้ามีมิชโนเลยจ้าเจ้าตีนี่มิสุโรตัวขัดจังตัวมาเบ้ปูสุระก็ไม่อ่ะตัวเล็กๆยังนี่เลยสุโรตัวไทยแลนด์ตัวเลยไหมมีเบี้ยตัวลูกเจ้ามีเนี่ยมีกูเล่ไม่สุโรตัวพยายามตัวจ้ามาเบ้ตัวช่างตี
ฉันดีฉันเป็นเนี่ยชีพยังไงอ่ะมาจีมันเนี่ยผิดตัวเลยลีทิ้งกูมือฉันดูตัวเผยตัวบ่มาทารัวลีทิ้งตีอยู่ตาผิวเส้นตูใส่กางเสื้อตูมาตียามมือกูชวนมองตูผิดจังกางเกงจีตีตัวบีมเข้าบ้านละลีทิ้งก็จะนอนด้วยใส่บุ๋มให้สวยด้วยพี่บีใส่บุ๋มมาบ่กูฉันไปก็รอกระยุดองใส่มาเข้าผู้จะนอนตีตัวเองเขาไม่รู้ตัวว่าทารีหรือเปล่า ไม่นอนดีกว่าเนี่ยอาจารย์เจ้าก็จะมีสิ่งนี้นะถ้าเอาทุกชาลาไปไม่งั้นตัวเราก็ลูกเขาหรือพี่เราไม่ชอบชาเก็บบุลาพี่ๆเราไม่ชอบแต่ผู้กูแชมป์ไปอ่ะไปร้องมาลูกเขาพี่เรามาเข้าเดบิวต์ปูบีเราสู้เราออกมาตีจ้าเลยงั้นอย่าตายก็ไม่พี่อ่ะแต่ไรเด็กเกศุงั้นไม่เอาแชมป์ตามมาไปเต็มบุชีพยังจะกลายนั่งก็เชื่อมพี่ยามาเข้าไปเลยกันยังพาไปพี่ๆไม่แน่ยี่พี่ยังไงก็งั้นคุยซาตีมีอะไรบ้าบีเจสุจะมาเลยกันยัง เธอสิที่แต่เมียทับปองลางก็ลูนี่เอาเยาว์ชีลาเลยวันหลังนี้วันหันดูไปตู้ช่างก็เมนูนี้เอาเยาว์หลาจ้าไปกูเก็บปั๊มยาเจ้าทุ่ดีเลยเปียวเบาชีพยังไงก็ลูเดียวมาติงกาเสียงก็เนี่ยเมงลีเดียวนางกูไล่ว่าเสียงดังมาได้ขนาดใหญ่เลยแต่ยังมาเลยชีพยังไงก็แชมป์ไปเอาทายลูเดียวขอบีว่าเสียงดังไล่ตัวเลยตียามาเลยกันยาทุ่ดีเอาตัวเต็มยาใจยาโรตู้ช่างแล้วลูเสียชอบเพื่อตัวลีเดียวเลยตู้ก็เจ้ามีอยู่ที่อาแค่ไม่ตัวจ้าไปเท
ตัวตัวผู้หญิงเป็นไรสิจบเลยไหมไม่เลยตัวลูกพี่ผู้พี่อ่ะคือล้อล้อเสียมาไม่อ่ะง่ายเจนนาที่เอาไปหันสองนิ้วอะไรสุดาก็ไม่ตัวบีแล้วลีเทใส่เปียตัวเราเลยตุ๊กเชียงก็วันหันดูนิ้วอะไรตัวเองไหมลงล่างนี่บาบีก้าวมาบีเปล่าลีเทใส่ชัวร์อะไรอย่างเราเลยวันหันดูก็ลีเทก็ไม่สั่งตัวไปทักขวาตัวจ่าเลยเราเลย ว่าเสียงดังมาบรรยากาศในยามที่เอาด้วยใส่แล้วสูบีก็อีจังลาบานี่เองจังบอดนี่ยานายลุยเวทอูไต่ลิจเนอีทูลุยเอมากวนจังสูบเฉลี่ยเลยกวนจังสูบลิจเนติโกสียาจีผู้จังก็อายาจีเนสวาจีนี่เองเนยองก็กังเกมอตพีพีมีแต่ลายกวนจังสูบีตะกุลงช่วยใจใจสูช่วยลาบีเราส่งไต่ลิจเมือกูเช็ดจังไรตัวเองมาสู้ไม่น่าจะสั่งลิจเนสยามลูรับบู มันมีอะไรไหมจ้าลายยาตัวสกาจ้าแกนจังสูจ้องแอนแอนพี่ตัวบีจีโน่สับปีอ่ะลิจิเนียมาดูรับบุเขาละเสียอีแต่งปีหน้าเนี่ยปัตตาบีอดุยงาคูพบเดียวแล้วเนี่ยปองปีเดียวสาราลีอาล่ะโซโซนเลนเต็มยาวเชนเอซุยเนี่ยปองต้องเสียแล้วลิจิเนียมาทีหลังเนี่ยดูจ้าไม่งาลิจิเนตยูนี่ในบ้านเขาผู้งาเต็มปีในมาเล่มเขาผู้ท่าจ้างาเอ๋กังสังสุเรแต่งเกรชิกเกอร์เต็มปีไรจ้าคือสวยไหมกังกังจีเต็มยาวตัวเกบีจีโน่ อ่ะด้วยอ่ะกูพบปัญญาเนี่ยแล้วเนี่ยผมปัญญาเลยเนี่ยจะช้าปัญญาเลยกูไปรู้เรื่องยังไม่สุดละกูเลยไม่อยู่งาเปียบยาทับบีบีจ้าจ้าไม่มาตาเชื่อเรื่องยังเลยไหมก็มาบีเสียเอ๋ไม่อยู่งาส่งมาตอนเดินทางเลยสกาวรีติมีทางเรื่องกูไม่มาเปียเส้นซ่าเส้นเจ็บบีเชื่อใจจูซ่าเรื่องยังตัวไม่สวยนั่นเลยใช่ไหมไม่อ่ะแต่แค่ที่ได้ในมาที่เดียวพี่ลามาเบ้จีโน่เส้นเส้นมาเปียจูซ่าตัวมาว่าเสียงาเต็มปีทางเลยตั้งเชื่อกูอ่
ชีพพยาบาลตั้งปีเนาะเป็นเลยเดี๋ยวมาจะสาเร็จเพียงรู้ยึดตัวว่ากูจะคุยดีทวนทารีปีเนาะเพียงรู้ก็ว่ามาเห็นสัญญาณตั้งปีเจ้าเสียมาชีพไหมชีเดี๋ยวมาเห็นสัญญาณไม่สวยเนาะแค่จงยานายเนี่ยเจ้ากูไม่ได้ทายาไหมเขาเก็บมาเสียกวนเจ้าสุดดีมีบอลดูเท่ากับผู้เจ้ากูอุ้งอยู่หลายปีตั้งปีเนาะตั้งปีเนี่ยเสียหายเจ้าสุดกูจะนอนไปร้องมาไม่มีบ้าวกันเนาะงานเจ้าสุดกูไม่มีวุ้ยสวยแต่นี่ทายแดนตั้งแต่มาที่เดียวเพ
Guanzhong Suga, Pujang Isika Dai, Dang Boma, Sena Ketim Chede. Jiahu Dang Dandi, Dang Nimiao, Tui Danlia, Mai Mong Diazo, Shiliato, Dang Danzi Chede. Jiahu Dang Dana, Guanzhong Su, Pinya Tinja Keto, Wazin Dang Pawin the Ketu, Tuwane, Juyendu, Siku Tabu Tuato, Dang Le Pawin Nivarore. ကွမ်ကျောင်းစုနှင့်သူဝါလူနယောက်ဒီလီယံအဝိနေချခြင်းဖြစ်ပါတော့တယ်။ယခုကွမ်ကျောင်းစုသည်ဝစိမ့်တောင်ပေါ်မှဆင်းလာခဲ့ပြီ။ဖူးကျောက်သည်လူဒူးလူဆန်းစီတူဖြစ်တဲ့ဒါကြောင့်သူ၏တိုင်ပညာမှထူးခြားလာတယ်။ဖူးကျောက်ထံမှတိုင်ပညာသင်ကြားခဲ့ရတဲ့အတွက်ရှေးပြန်ကိုင်းကိုချိန်မုံနိုင်မည်ဟုယုံကြည်နေတယ်။တဲတောင်ကြည်ရွာရှေးပြန်ကိုင်း၏ပျက်စီးခြင်းခံရပြီးတဲ့နောက်တဲတောင်ကြည်
piang le tua bi. Tae taong ji yuama a ji ke miya piang tua bi. Hu teng ka yuwa ta ji pshila re. A long ka le hu teng a mengu na ka ni ya re. Hu teng ka le a jen su tu pshiti a tai ten taing jen ni li do re.
เต๋อตองจีวันดีชีพยังไงในเสียงคันเกียบีจะคู่ใจหูแทงในเสียงมือกูคันในใจอยากเปลี่ยนเลยรอดีหูแทงชีพยังไงแล้วเอาตัวเข้าเวลาดีชีพยังไงอากูพี่ทิ้งได้เจนี่เลยเจนพี่ไปเลยตอนนี้ตู่แต่เด็กนี่คือกูจะอะไรยังเลยเต๋อตองจีวันดูจ้าเสียงเปลี่ยนเอาลาบีหูตัวแต่เด็กเป็นหูแทงตัวตาพี่ตาเป็น ที่อพูจีมาจ้ามองอยู่เปล่าเราดีเลยที่จ้าตีรับบ่ชัดเจนไปจะเป็นยังกูขอก้าจ้าเสียงเองดูไล่ตัวจ้าเลยตุยจะเป็นยังก้าจ้าเสียงเองดูวายยันทลายจ้าเลยอพูจีจ้าเสียงคิดมาทั้งหลายกี่แสนไม่ใช่ไม่น่ามาเป็นประตูเลยหูแทงแล้วเองเดียมาจ้าเสียงเดินทั่วบ้านเลยอพูจีเจ้าแต่งก็ไม่มีที่รักกูไม่รู้ลุยออกมาแต่งกูป้าจะงานไม่มีอย่างมาเลยป้าจ้าลุยออกมาไม่ตีว่าทั่วตัวเองก็ไม่ป้า ป้าคิดมาพับย่อเลยไม่รู้ลุยออกมาหรือเปล่าอพูจีคิดมาตีย่าเราไหมเฮ้ยจีจีจะเจ็บย้อมเลยเนี่ยแต่ดีเชียงเอเนี่ยอุ้มเวลาแกเธอตัวเส้นก็ไล่ไปเนาะจ้าเสียงเอต่างยาวกว่าตัวเลยหูแทงจ้าตาช่างช่างช่วยไปตุยน้องเลยมีอะไรไม่ไปเลยเฮ้ยก่อนเลยเธอเว้ยไปพูจีกับสวยเท่าแค่แสนก้าวมาไปหูแทงแม่พี่น้องเนี่ยอพูจีงาจ้าวก็งงตียาไหมเธอใช่มาไปสู้ชาติต่อเอเดียมีอะไรบ้างล่ะก็ เอ็งเนี่ยเว้นตัวดีหูแทงลูยองต้องยอมมาเอ็งเป็นแบบตัวเล่นเซนทรัลอะไรดีเอ็งเป็นแบบมีบอจะเล่นกับวิจารณ์ตัวบีไม่ลองไม่เชื่อพี่ตัวเราดีหูแทงจะเอ็งพี่ตัวดีจ้าเสียงอ่ะงั้นลูยองก็ส่งมาเลยจ้ะไม่ยอมไหนเสียไปเธอเสียงเอ็งเนี่ยมาจ้าเสียงชิมอ่ะแต่ชอบบอลอะไรจ้าเสียงหูแทงไม่จ้างเลยบีละป้าจะกว่าจ้างยังไม่เข้าละอ่ะพูดจริงจริงนี่คิดไม่เห็นตีนี่เบสุดละมาท้าอะไรบีรอ หูแดงจังว่าก็ตุยลูมียงกูแล้วเวชเชียงปลายเดตุยลูงายาก็ทั้งกูสีสวยกันก็เอเนกูเปียเวนตัวจารอเลยลูงายาเอเนกูยาวตาบีไม่ใช่ไม่นางมาบีสู้ชาตอโอเฮตัยมียาจะแค่ไหนทั่วปอลาลีรอเลยเอรีน่าโอเฮตัยมียาเปียกุยก็เว้นเจนดูคือเราได้ใส่เงินแต่ตัวลีรอเลยหูแดงไม่ยอมนายอมชิตัวรอเลยจะคือตุยลูเชียมาจ้าใส่เลเซียมีตัวจารบีพอจังตีเล่าจังเปียงเลยตัวยาละเลย หูแดงไม่จ้างเลยบีละเจ้ากูส่งมาเจอในซอยไม่คุณให้เอเนกูเวลาแกบาละเจ้ากะขมยาวเจ้าเนี่ยมาละที่ชาติรับบ่เอ๋อเจ้ามาลายบีตุยลูมียาวกูขอกะเอ็งลิสิตุแลนตัวลายตัวเลยหูแดงน้องลายมียาวมาชีพยังไงต่อลูซูจะมียาวเป็นพี่ในบาร์เลยหูแดงอยู่ลูซูเอเนกูยาวตัวรอเอ็งเดนายจ้าเสงก็เพียงเพียงที่สั่งจูเนดี จ้าเสงที่เอาเทโรมาเข้าป้าลูเย่ลุงเงี้ยตัวก้าจ้าเสงเนี่ยดูชินี่เลยแจมี่บอกนายเลี้ยเจ้าเนี่ยดีชีพยังไงต่างงานยากุเลยจุยอะไรจะคือหูแทงกังกังจีน้าเลยตัวเบาตัวเฉยบีเลสเซอร์ตัดจบเขมียวอากูเสียชีลูยาวเปลี่ยนลาบีเจ้ากูอาแค่นี้ละกูตัวประตูเลสุดอ่ะไม่ได้ติดจ้าจีบ่าวเลยหูแทงลูเย่กูมีมังกุยจีไรจ้ะมีเข้าป่าเลยบีเจ้ากูแจมเข้ามาบี อ๋อตีว่ากูเปลี่ยนแล้วอ่ะไม่อยากจะรอตัดดีกันเลยบอลีเจ้ากับเขมียวส่งมาจันทร์ลุ่มเปลี่ยนอะไรกันหรือเปล่าจีเจ้าไรจ้ะไม่อยากเต้นใจเสียวเปลี่ยนอะไรไปกว่าติดกับงานอะไรก็รู้ไม่เป็นไรตีก้าวเชื่อเปลี่ยนใจสั้นชีพยังไงตามยังไงเลยชีวิตวิวเส้นสามนี่รอไปตีไปรอไม่รู้เส้นไหนยังแต่ไปก็จะหงุดหงิดเปลี่ยนใจใครจะรีรอได้ป้าป้าน้องสาวไรป้า จ้าเสงกูน้องสาวขันบีชีพยังไงตามยังยังใส่ในตัวเองเอ็งลีเดนายเพียงแต่ตัวใจเว็บเชื่อปอลารีรอได้แจ้งพ่อก็กวนจังสุก้าผู้เจ้าเต็นจ้าปีทาโตแต่งกวนยังอาต้องพิการได้แค่ไหนจ้าสุชาตอโอเฮตามยังในดูชีพยังไงตามยังเลเล่เอพิวพิวเชื่อตัวลีรอได้แจ้งพ่อก็ชีพยังไงตามยังกูได้ขายบีดอติดคาร์โรขมยังเลยเบ้ตีบีดอ หูแดงก็เลยระวังสังเกตเพื่อซีจูได้แค่ไหนตัวเองแจ้งพ่อในหูแดงดูที่ตาเย็นสายมีลายจารอเลยหูแดงเอเอพีเอ็มแบบดูล้วนเสียงตัวลีรอเลยตุยนักแข่งดาวมาตุยมีอาศัยจารอเลยแจ้งพ่ออีเลชเชพีแต่ยาเพียงแทนสวยยาฉีดตัวเลยจ้าใส่เนี่ยแจ้งพ่อดูเอเอพีเอ็มแบบดูทรมานจ้าบีแจ้งพ่อก็เข็มยาอย่ามาเก่าในเรื่องยาจ้าเชอรี่ดูข้าวยาเขียบีเข็มยาเอาไปนี่เนี่ยมาฉันทำไม่ไปไหนหนอบูจ๊ะจ๊ะกูฉันทำไปบ้าเข็มยาเอาไ
ชีพยังไงอะใครเราเลิกขยันอะบ้าบ้าจ้ะชีพยังไงอะใครเราไม่เลิกจะกูตัดเปลี่ยนมาอ๋อเขมียาตียามาเจ้าหนีตีนากูเจ้าชีพยังไงอะใครนะเลิกยาเลยสุดแล้วชีพยังไงเจ้าเขมียากังวลจิตมาบ่เจ้าตีว่าเลยทับยิ่งชีพยังไงอะตัววันนี้ปฏิบัติวารีเลิกเลยเดี๋ยวเบี้ยวซะมาอ๋อ
ก้าวจบแชมป์ก็ตัววายแต่ถึงกูยาลุแจ้งอุตังในกูไล่ตัวเลยพ่อก้าวจบอ่ะแชมป์ที่ยังตั้งไงแชมป์ลีถึงกูพันท้าวันเลยพ่อเฉยนี่มาอ๋อเราโชคดีในบีพี่จ้าแจ้งพ่อเขากวนจงสุนาเลยไล่เด้ชีพยังไงมาก้าวจบยังเลยตัวบีเฮาละเฮาเด้แชมป์ที่ยังตั้งไงลีถึงยังกิจการในประเทศบีตาที่แชมป์เนี่ยจะกำยาบีอนาอยู่ไล่ด่าแชมป์ที่ก็ตัววายก็ลบีมาเฮาบุตัววายตัวเล่เทมาชีเน่ตัวช่างกูจะ แชมป์ก็ตัววายก็ลบีมาเฮาบุตัววายตัวเล่เทมาชีเน่ตัวช่างกูจะไก่ไหนไหมตัวช่างกูนี่แม่สวยชีพยังไงก็อันนี้แค่นี้มาพี่เด็กพี่แต่ลูกก้ากูจะเริ่มมุดตัวไหนได้ไหมแจมพงแองกูจะเนี่ยใจไหลบีป้าป้าแชมป์ไปไหนก็จะนอนไล่ตัวมาพี่ไหมก็ไม่รู้เลยแต่ที่รอท้าบ้าแจมพงเลยเอาเราจะจีทัวตัวบุกหันไปไล่สิเอเล่ยังไงช่างนี่ตัวหูเท่งอ่ะรู้เรื่องท่าละก็เดี๋ยวยังจะช่างพี่พี่ฟังไล่ดิจ้าเสียงยินทายตัวบี เจ้าพงตัดทีท่าจะห้องดูพี่ตัวบีเจ้าพงอ่ะจนทลายตัวเลยเจ้าพงใช้ใหญ่ตัวเลยด้วยอันนี้มาเริ่มอย่างตัวเกตัวเลยหูเถียงพี่ปองลายตัวเต็มยังก็เจ้าเสียงน่าจะนายใส่เว้นตัวลีตัวเลยเจ้าเสียงสุชาติส่วนอ้อยยี่มีบอลเลจ่าตัวลีตัวเลยเจ้าพงโดดต่อช่างช่างตัวตัวบีลูกเจ้ามาจีหูเถียงแทนตัวจะห้องดูพี่ตัวบีได้ใครเลยอ่ะหูเถียงมาอ้อยเช่นเป็นแบบอยู่ไหนไหมแต่เปล่าตัวยาลีตัวเลยว่าเสียงต่อ ว่าเสียงต่างตัวแชมป์ยาวสีลาบีแชมป์ดีอยากคุยเชิงด้วยชีพยังการจบเช่นนี้บีแชมป์ดีจะคือเชิงด้วยชีพยังเป็นตั้งใจกูเลยเลี้ยงเต็มยาวนี้บีแชมป์ดีก็จะเข่งกีเลก็ชีพยังเป็นตั้งเพียงอาชีพการตบอดีอันนี้ตั้งความยากูเต็มใจปีท่าดีมหัศจรรย์อาชีพการตบอดีอันนี้ชีพยังตั้งความยากูเต็มยาวทายาก็ตั้งใจในป่าชีโตตั้งใจความยากูอาชีพดูดูด้วยอันเลวเด็กกูเลี้ยงเต็มยาวตัวเจมส์เช่นไปเลย แชมป์ไปดูว่าเสียงดังเจ้าตีตีช้าช้าส่งแซมไปมาลางเกจเจมี่ตุยเลยยอมเชื่อตัวผู้พันกูเปล่าไรเดว่าเสียงดังมาลูทูเซียเอเยตมาผู้เจ้าชีเดตุสิกูลูที่เอาเยาลาบีแต่เป็นยาเตนี่เดตุยเอโปมันแต่เด็กก็ตัววากูกุญญีนี่เดแจ้งพงเนตุนี่เดจ้าจังจะดูตีท้ายอะไรไหมลูผู้ไทยพันกูต้องการไปเลยนะตัวดูเว็บใช่ไหมก้าวมาบีกันเจ้าเอรีน่าตีท้าบี เชคเคยเสียตัวยาดังที่ยี่อันจีเดอร์อันนี้ดูยาวโตดังบอมมาเซนลาดูที่อังกฤษดูแลยาเลยทูลูมาผู้เจ้าเป็นเช่นเดียผู้เจ้าก็แจ้งพงทว่าความตัวบีพีวีดูเลยเคยทวายดังบอมมาเซนลาเกจเป็นแชมป์ยูรู้สุดที่ผู้เจ้าก็ด้วยดีเนี่ยชัดเจนวันยันทลายจารุเลยผู้เจ้าไม่มั่งกับตัวบีเมนูอันเป็นดูเลยจะเอาไปตบเลยเพื่อจะมาเอาแชมป์ก็ผู้เจ้าเลยเด็กกันสองท่าต่อเอเยอร์กูจีก็ แล้วเสร็จแล้วเขมียาลูทูลูเซียเอเยตมาผู้จ้ากูมีอย่างเอาตีนี่เลยเฮาล่ะจำพงไปมาเลยไม่มาเรียบร้อยนี่อะไรเขมียาแต่งเป็นอย่างเต็มไปเลยเดี๋ยวก็ไม่ได้รับบอกพี่กวนเจ้าสุดละไม่ใช่บุตัวชีพยังไงก็ส่งมาไม่สบิทว่าตัวบีเจ้าก็ชีพยังไงก็เพียบพี่อ๋อเมียกวนเจ้าสุดกูน่าชอบละกูเฮาเด็กตัวมันดูยาวเลยเขมียาส่งมาอย่างเดียวบอกฮ่าฮ่าเมียกยังเอาอันไหนยังไม่เทนิดละ ที่จะตีรับผมยาแชมป์ก็เล่าไว้แชมป์ยังไรดอผู้เป็นอุสังดอชีพยังไงตามยังก็ผู้เจ้าก็วางหัวได้ใครจารีโรดีแต่เว้ยพี่บอกลาบีไม่ใช่มานางมาบีชีพยังไงตามยามาผู้เจ้าอีเลชามีก็พยูพี่เย่พี่ตัวจารีโรดีมันเล่าลิมันเล่าซาปิญญาเนี่ยเงาลาบีเชิญเชิญจ้าละกูเจ้าก็เขมียาส่งมาจากไหนตัดที่เชิญไล่เขมีดอมันแล้วมาแกงชีชีอันที่สิ่งตัวแรงตัวก็ห้องเงินเขาจารีเดผู้เจ้าไม่เพียงเพียงไรบี เมนูเย่ชีพยูเปลี่ยนแต่งเป็นยังก็และด้วยแสนแต่จีเจนได้เลยชีชีวิวิเส้นสามันนี่เบย์เอเยอโอโก้และก็สวยก็ชีไอเนโก้เข้าชาลัยลีโรดีซาต้าใส่ลิตรใส่นายเอเดมยังยาวชินิจารีชีพยังไก่เจ้าแชมป์เป็นไก่ตามยาพิลีดีแชมป์ก็ใส่เหลือชานิบีเอเยโก้จะควายไปจะควายตานิดีตัวผู้เจ้าในยังใส่ยานายแกงกังบีอันนายยาเกติมเฮาบาล่ะ ผู้เจ้ากาตาชีไอเนตุเซนลาจิมาจูเลยดีดีนิเนียอันนายยานายมีมหาบาชีพยูเปียนเป็นยาดีชีเรนไนดาเพียงแต่กำปั้มจึงเลยสัวเล่าเช้าอัตตงผิวหนังก็อสวรเลยทัดดีมหาบาลานี่ตัวสูสีวายเนตัยนามาจีผู้เจ้ากูอันนายยานายผู้สูดีมาอันเลวแกงเขาเจนจังตาพิบีโรดีผู้เจ้ากูอันนายชูบีตัววากูไล่ชาบาตัวเลยมาดูยาดีนาวสงไล่ชอกาว่าเซนจังมาเปียนลังเกจ่าเจนบี แชมป์ปีรูอันนั้นอยู่ซาตานในเซมาบีลูนิยากาซาตานสังชีมาเพื่อเช่าตัวดีกูดูแลยาโรแชมป์ปีแล้วเราเช่าเช่าพี่ตัวบีตรูนิยากูตีจ่าตีรับบอ
เอรีน่าปูพันดูอ่ะซาต้าสันลีนายเป็นสังนิยมมาจากกาทูลูนิยาวนาตุไลตัวลีโรเร่วันลีนี่วันหันดีมิวเพียงตุยาวนาตัวกาชิเลียยาลาจารีวันลีก้าตัวว่าเจ้าหน้าตัวจาราตีจานีบีเฮาเด็ดจะดูไลตัวจาราปะก้ามีโชว์สิเปิดตัวจามาดูเลยพี่มีเมียแต่เนตุลูดิยาวยาวชีลาดีแชมเปี้ยพี่เด้วันหันก้าจะดูอ่ะเขมียาอีนากุไลยาเกจาราลี เขมียาตัวว่าโอเชียเขมีปีไล่ลำเฮาลาแม่น้าพบยาตัวว่ากูชามะเจ้าหญิงลีเทงก็พยายามเหม่เฮาลาจ้าแม่เบ้ถ้ามาไม่ลีเทงไม่เลยบุแต่แค่จีตู้ช่างก็ตัวกูในซาจีอะไรแต่อะไรเลยไม่ปีรอเมนูอย่างยี่เพียงไข่กูเลยพี่ซีเชมอบีเลยไหมเขมียาหรอเช่นเจ้าดอกกันเลยแต่เจ้าเสียกังลาวาลาถ้าเช่นเจ้าหนี้ยำเฮาบ่าวตัวว่าโอเปียมีอะไรเมนูปลาลูจงด้วยขันสายไม่สุดที่ยังเปียกเปียกเนี่ยบ่าว จ้าที่เก๋เมียตัวว่าอย่างชาไม่พินัยเจ้าข้าอย่างมาตู้ช่างไหนขี้มารุยตะโบดาวเจ้าตีบาลีพี่ถ้าส่วนไม่เลยมาอย่างมาบ่ตู้ยี่สิบเก้าเจ้าแชมป์ปีก้าชิมอะไรบีเจ้าเย่ตะโบดาวก็ขี้มารุไม่ตีจ้าตีบาบุพี่เมียตะโบดาไปรู้เลยพี่สามเอาเจ้าก็ลีเทียวก็ยุ่งไม่ใส่ผู้พี่เมียตู้ตีตัวละเจ้าจะก้องตีเด็ดพี่ถ้าพี่ตัวว่าไม่อยากพักจังไรชาเนี่ยเลยตู้ช่างก็จะกันไปเจ้าก็ไปเจนรูปพี่ ตู้ช่างละเดี๋ยวมาลีเทียนชื่อเนี่ยกูไม่มีในบีลาเจ้าก็ตู้ตีตัวเลยก็ยุ่งไม่ใส่ผู้รู้พี่บีบีเลยพี่วันลีนี่วันหันดูเช่นเจนจีไรจ่าเลยแชมป์ปีก้าเจ้าก็เช่นชาวเคจ่าเลยคิมารุนี่ยากูเลยเจ้าก็ตบผมมาจ่าบูพี่ไม่ยอมหัวเจ้าเนี่ยมาละลูทูเซอเอเยตมาแต่งเสียผู้จังอ่ะเจ้าเลยแชนเนตีสองตัวไปสุดละตีคิมารุที่สิกามีพี่ยอมไม่เป็นเทมูเฮ้ตู้ยี่สิบเก้าเจ้าวันลีโดนยี่กูแล้วเราเช่าชาพี่ตัวจ่าเลยแช
Jiao. Wanli ni wahandu dago seta ga champi gu tai khai lai ja li do de. Champi ga le pyan le tai khai do de. Tho sin myo phyin do lan atai shao la ni tu na u gu tui lai ya de. Tho lu niya gu myin naw champi tai khai pu pi mi li yo twa ke de. Tho lu niya ma ju yin ne tu wa ru phyin ni ja di ma hou ba la. Ma myo le me tu lai sha ni di tu wa gu tui ya ro champi wan ta twa de. Tu Tu wa gu tui ya de twa min tat twa chain ma bi. Wan li ne wan han du ga tai khai lai ja ya. Chan pi le dai ya ya ga nau sou lai ya li ro de. Ju yin ga tu wa a se ku nai yan tha ke bi aim pyan twa li de. Tu wa tan tu tu ma pyan le yauk shi la daw a kha sait ma kaung sia a phin ne chong twi ya ro de. Se sia ji ga tu yi aim tu pyan le yauk shi la bi tu wa yi ma long mya ku san tat se se ke li de. Tong ya tai tai di le a myu myu phi ti ti cha cha se se pi ro chauk sai ma kaung ma bu maing kle ye mya long twi long wa pya si twa ba bi myat si pyan myin law blu ma ku twa lo ma ya nai daw ba bu. Tu wa wan ne ma song phit twa li de.ကျူးရင်ရောက်လာတော့ကသူဝါ၏မျက်လုံးများစိတ်ကူ၍မရနိုင်ပေတသက်လုံးမျက်မမြင်ဒုက္ခိတာဘဝဖြစ်နေသွားရတော့မည်ဖြစ်၍ကျူးရင်လည်းစိတ်မကောင်းဖြစ်သွားလေတယ်။နောက်ဆုံးသူဝါအားအဖိုးဖြစ်သူသူ့ရှောင်းတန်းလိုက်လံပူဆောင်ပေးရန်ဆုံးဖြတ်လိုက်တော့တယ်။သူဝါကအားပေးနှစ်သိပ်ပြီးအကျိုးကြောင့်ပြောပြလိုက်တော့တယ်။စေးစရာကြီးဟာနှုတ်ဆက်ကတောင်ပေါ်မှဆင်းလာခဲ့ကြခြင်းပင်မြို့ကလေးကိုလာခဲ့ကြရင်ချမ်ပီတို့၏တိုက်ပွဲနှင့်မမျှော်လင့်ပေတွေ့ကြုံလိုက်ရခြင်းဖြစ်ပါတော့တယ်။ချမ်ပီထိခိုက်တံရရသွားတဲ့အတွက်ဒေါသထွက်သွားကခင်ဗျားတို့နည်းတေချင်နေကြတာကိုမင်းကတံရရနေရတော့ဒီစကားမျိုးပြောဝင်သေးသလားမင်းကိုဆုံးပါပြီဆရာကြီးသူ့ရှောင်းစီကိုဖမ်းခေါ်သွားရမယ်သိကြသေးတာပေါ့ချမ်ပီသည်ဒေါသကိုမထိန်နိုင်တော့ပဲကြုံဝါရင်ခုံထကဝမ်လီတို့ကိုတိုက်ခိုက်လိုက်တော့တယ်ချမ်ပီတိုက်ခိုက်လိုက်သည်နဲ့ဝမ်လီနဲ့ဝမ်ဟန်တို့နှစ်ယောက်ဆူရှစွာအော်ဟစ်ရင်းအဝိသူလွင့်စင်သွားကြလျော်တယ်ချမ်ပီဟာတိုက်ရှိမောလိုက်ပြီးမြေပေါ်ခြေတစ်ချက်ဆောက်လိုက်ရာကျူးရင်နဲ့သူ့ဝါတို့ရှိသူရောက်ရှိသွားလိတော့တယ်ကျူးရင်ရှင်ထိတ်သွားပြီးသူ့ဝါကိုလက်ဆွဲကခြေလမ်းရက်တန်းလိုက်တယ်သူ့ဝါကဘာဖြစ်လို့လဲဖဖွာတို့ကိုလူတယောက်ကလမ်းပိတ်ဟန်တားနေတယ်ဘသူလဲဟင်ကြောက်ကူတော့မမှတ်မိတော့ဘူးလားသူ့ဝါလည်းချမ်းပိတ်အတိုင်းကိုချက်ချင်းမှတ်မိသွားလိတော့တယ်ရှင်ရှင်လူရောက်မှာရှင်ကိုတက်ပြရမှာကျမချိန်နဲ့မယ်ဤတွင်ကျူးရင်သည်အခြေအနေကိုနားလေသဘောပေါက်သွားပြီလက်ဆက်သက်တော့ရေဖြန်ခိုင်းကံကိုတတိသာထားပြီးတော့သူမှလည်းသူ့ဝါနဲ့ပတ်သက်ပြီးရေဖြန်ခိုင်းကိုမုန်းတီးနေပြီဖြစ်ရကချမ်းပီအားတဟုန်တူတိုက်ခိုက်လိုက်လို့တယ်ကျုပ်ကခင်ဗျားကိုဂယူးဆိုင်ရမှာလား
ฉันไปดีชีพโยพยานตั้งปีนี้กูเต็มยาวทับีผู้เจ้าเนี่ยยังสายยาด้วยและด้วยต้องทับีพี่เลยเลยชีพโยพยานตั้งปีนี้อ๋อและด้วยมีตัวต้องชายามีกูตัวตีสีลายบีชีแทนไหนตามก็กงบ่อไหนตาต้องผิวไหนอ่ะตัวตีตัวทับีจู่ยี่เราชาวมือกูตุยองพี่ตั้งปีนี้มาเขียนแม่ใช่ไหมก็ชีพโยพยานตั้งกว่ากูต้องผิวก็ยังสายลายลีรอเลยในยาวตาไทยตาชีสายมีลายตีเนี่ยจู่ยี่เอาไว้ตัวเรื่องเส้นตัวเลย แกไม่ก็แชมป์ก็ตัวว่าประตูเล่นอะไรเด้ตัวว่ากันเลยใส่ชาชิ้นกูจะมาตับยังไงตัวมาได้ใครบุให้เป็นอะไรเด้ทุ่มเทมาเป้ชีพยังกายเห็นเราสองเชิงกูยังหนีบาบีเปล่าทั้งหมดนั่นสิก้าแต่ชาแชมป์เล่จีไรยะแชมป์ห้องก็กวนจังสุยาวสีลาดีกูดูไรยาลีเด้แชมป์ก็ไม่กูก็เนี่ยงาเล่ไม่กูสมมาเจนีด้า เจ้าพ่อตีตัวอากูยินดีดูพี่เจ้าตีท้าบีพี่ยาก็ผมตีเนบีองเอาเลยบีแต่คงดูได้ใครเลยดีเลยแชมป์ปีกาเลยชีพโยพยานตั้งกูอัตตมปีไรตะเกตุแชมป์พงกาเลยผู้เจ้าเต็มปีต่อพี่ยากูอัตตมปีกาเห็นสายไรแชมป์ปีโรเลยพี่แทนต่อได้เว็บบอกบอกลาลีโรเลยวันลีวันหันเนจูยินดูมีบัวมาลูเล่ทาราจาริงทูเชยมาบีลีเทียวสีลาลีเลยตู้ช่างก็ตู้อาเข้มจูลาบีพี่เลยเลย ไต้เป้ก็เปลี่ยนทางในปีชีพโยพยานตั้งปีนี้ลีเทียนเอาเมียนปีพี่โตแชมป์ปีก็ตาสียาตัวเลยแชมป์พงก็น่าสนใจปีมาจามีแชมป์ปีอีเลชเช่พี่แชมป์พงเดาเขาเยาเยาเราไม่เฉลี่ยเลยลีเทียนชิชิวิวิเซนซามันนี่รอบ้าเฉลี่ยไต้เป้อัดเตรียมตัวเข้าวันไล่ต่อแชมป์ปีก็ลีเทียนไม่พลาดโชคดีเลยไอ้ลูกองเอาเองและเปลี่ยนย้ายทองไล่เด้ลีเทียนเรื่องเส้นตัวตะเกียบตัวช่วยเราแก้แจมีตัวต่อแชมป์พงเลยเรื่องเส้นตัวเลยวันลี วันหันเนจูยินดูและไปจีมันดีรอไปตีไปรอยาเต็มยาปีกาแชมป์ปีอาไว้อย่างได้ใครจารีรอเลยแชมป์ปีองเอากะเพียงเลยได้ใครเลยโตวันลี่วันหันเนจูยินดูเลื่อนเส้นตัวจากเพียงรอเลยฮึไม่รู้พัดได้ไหนจ้าทีเดียวจะแพ้เข็มยาหรืออะไรตียาเลยไหมเก็บตีตาทารอไอ้ลูกองเอาเช่นชาวไรตัวเลยสก้าส่งเอามาโยนนายเก็บบ้า ดมยาวแต่ละเจ้าเดียเปลี่ยนเวลาไปตุยนอกจอไปไหนในใช้สวนใส่เวนตัวเราเองแชมป์ปีสู้ชาสวนโอ้ยมีพอเลจ่าตัวเราเองแชมป์ปีตีส่งตัวไปแชมป์ปีกันเลยเปย์เปย์สีมันตีทัดตัวเก็บไปเฉลี่ยเลยลีเทียนกันเลยมาเก้ามือกูใส่เวนซาดูมหาปาชีจ้าเจ้าอุตส่าห์มีดูมาชีดีกันเจ้าอันนี้ปีดูกันและมาแข่งดีกันเจ้ามูชีพยังไกลจีเลยเปย์สีผิวเกลือตัวเราเอง ยังไม่มีมาเลยตัวกูเลยลีเทงก็อภิเษกตัวสองแทนตัวผู้สามปีเลยอ่ะตัวมาอีกเพราะว่าอีเชียนตายตัวเราเองตัวเชียงก็ตัวอ่ะลีเทนเนี่ยและแทบไปยังส่งเพื่อไล่ลีเราเองจู่ยังก็ตัวมาอีกเองตัวเปลี่ยนตัวไปแต่เราก็ตัวมาช่วยตัวบ้างเจียงพงเจียงพงก็รู้มองสายไปเช่นจิมูที่แทนตัวเปลี่ยนตัวไปเชอรี่กูแดนได้เอ็มยังกังจูสังเวียนตัดแต่ลงอีเชียนส่วนในทางตัวเกลียวเลย อีกหน้าสิ่งกี่อะไรแสดงการรู้สายสียาในนาจอดูยีตาทาร์เรชีพโยพยานสุเรตัยวิจุสแลนลิกูนาสิ่งกี่อะไรเป็นเช่นปาริชินที่นี่เดินเส้นมูริกูจิจูอาปิเกจาร์เรเตอุติอาเชนจิจังกูจิจูทูเดนชิวาเรปริเตมยาอาลุเมจะมาพิจารณาในยาลิริกูอาเซมยาเวปัญไซในจาวาเซชิน